အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာကူဆန်း channel ကနေပြန်လည်ကြိုဆိုရတယ်ခင်ဗျာကျွန်တော်ဒီနေ့ညတော့စာရေးဆရာတာတီရဲ့စိတ်ဝင်စားဝယ်ရာပရာလောကဇာတ်လမ်းတွေကိုစူးစီးပြီးတာတီဝောင်ကျိုးအပိုင်း30နှစ်အနေနဲ့ဆက်လက်တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးမစခင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားဖို့တောင်းဆိုချင်ပါတယ်ခင်ဗျာကျုပ်တို့ရွာမှာပပဲဘူတဖို့ရှိခဲ့ဘူးလေဗျဒါပေမဲ့ပပဲဆရာကြီးဥဖိုးကဆုံးသွားတော့သူ့ရဲ့ပညာကိုအမွေဆက်ခံမဲ့သူတယောက်မှမရှိဘူးလေအဲ့ဒီကလေးကစပြီးထဏောင်းကုန်းသားတွေလည်းမီးလောင်ကုန်းပပဲမှာပဲအကြတော့တာဗျကျုပ်တို့တောင်သူတွေဆိုတာကဓာတာယပစိန်တာယနဲ့ပပဲနဲ့ကျုပ်တို့နဲ့ကတိတ်ကင်းကြတာမဟုတ်ဘူးလေဗျဓာတာတယ်ဆိုတာခမရကသိချင်မှသိမှာဒီလိုဗျကျုပ်တို့သုံးတဲ့ဓာတွေကကြာလာရင်တုံးသွားကြတယ်လေဗျဓာသွေးကြောင့်နဲ့သွေးလူမရအောင်ဓာသွားတွေပျောက်ကုန်ကြတာဗျအဲ့ဒီအခါကျရင်ပပဲမှာမီးဖုတ်ပြီးတော့ဓာသွားတွေပြန်ဖော်ကြရတာဒီတော့မှဓာသွေးကြောင့်နဲ့ပြန်ပြီးသွေးလူရတာပေါ့ဗျာရဲရင်းတို့ပစိန်တို့တန်ဆိုးတို့ကိုလည်းပပဲမှာပြန်ပြန်ပြီးတော့အသွားဖော်ရတယ်ဗျအဲ့ဒါကိုတရဲလို့ခေါ်တာကျုပ်တို့တောင်သူသုံးတဲ့ကရိယာတွေဆိုတာဒီလိုပဲပြန်ပြန်တနေကြရတာလေဗျအခုလဲမီးလောင်ကုန်းပပဲမှာကျုပ်ရောက်နေတာဗျအဘကအင်္ဂါဓာရီတုံးကုန်လို့ပြန်တာခိုင်းတာနဲ့ကျုပ်လာလုံနေရတာဗျမီးလောင်ကုန်းရွာဆိုတာခမရသိနေပြီမို့လားကျုပ်တို့ထဏောင်းကုန်းသင်းချိုင်းကိုပတ်ပြီးသွားလိုက်ရင်နိုင်ရီဝက်လောက်ပဲရှောက်ရတာလေဗျမီးလောင်ကုန်းကပပဲဆရာကြီးနာမည်ကဦးလာတဲ့ဦးလာကမီးလောင်ကုန်းသားမဟုတ်ဘူးဗျတခြားကလာတာသူ့ရဲ့ပညာနဲ့မီးလောင်ကုန်းမှာလာပြီးအခြေချလောက်ကင်စားတာပေါ့ဗျလက်ရာကလည်းတော်တော်ကိုကောင်းပါတယ်အသက်ကတော့60လောက်ရှိပြီဗျလူကဂင်တိုတိုဗလာကောင်းကောင်းနဲ့အခုထီတော်ဦးလာရဲ့လက်မောင်းနဲ့ရင်အုပ်ကကြွက်သားကြီးတွေကတန်မာနေတော့မဲ့ပြူဦးလာရဲ့ဘဘဲဘူကဘဘဲသမားနှစ်ယောက်ကလည်းသူတို့ဇာတိရွာကပါလာတဲ့လူတွေဗျဦးလာနဲ့လည်းဆွေမျိုးတော်ပုံရတယ်သူတို့ရွာကလည်းအဆမ်းမဲ့ပြူအသက်အရွယ်ရလာတဲ့ယောက်ျားတစ်ယောက်ကိုအကြီးလို့ခေါ်ကြတာဗျကျုပ်တို့ရွာမှာကမိန်းမတွေကိုမှပဲအကြီးတို့အကြီးလေးတို့ခေါ်တာလေဗျသူတပည့်တွေကဦးလာကိုအကြီးလားလို့ခေါ်တော့မီးလောင်ကုန်းသားတွေကလည်းအကြီးလားလို့လိုက်ခေါ်ကြတာပေါ့ဗျာကျုပ်တို့ထဏောင်းကုန်းသားတွေကလည်းအကြီးလားလို့ပဲခေါ်ကြတယ်ဗျ။အကြီးလားကလည်းသဘောကိုတော်တော်ကောင်းတာဗျ။အလုပ်ပေါ်မှာလည်းစည်ရနာထည့်ပြီးလုပ်တယ်ဗျ။လူချစ်လူကင်လည်းတော်တော်များတဲ့ဗပဲဆရာကြီးပါဗျာ။ကျုပ်ကလည်းအကြီးလားကလှုပ်ခင်တာဗျ။ဟာတာတီပါလားကွာ။လာလီကွာ။မင်းအဘကဓာရီတာခိုင်းလိုက်တယ်ထင်တယ်။ဟုတ်ပါအကြီးလားရဲ့။ကျုပ်ကပြောပြောဆိုဆိုနဲ့ကုတ်ကူတုံးတဘာဝထိုင်ကုန်းမှာဝင်ပြီးတော့ထိုင်လိုက်တယ်ဗျ။အကြီးလာရဲ့ဘဘဲဘူထဲမှာကခွေးချီကုန်းတို့ကလထိုင်တို့ခုံတန်းရတို့မရှိဘူးဗျကိုကိုပင်ရဲ့ပင်စီကိုဖြတ်ထားတဲ့ဘုံတူတုံးနေပဲချထားတာဗျအဲ့ဒါကထိုင်ကုန်းနေပဲဗျစပွဲလဲဒါပဲကလထိုင်လဲဒါပဲဗျထိုင်မာများတော့လဲကိုကိုတုံးနေကပြောင်းလက်နေတော့တာဗျကျုပ်ရဲ့အရင်ရောက်နေတာကဘန်ပွေးကုန်းကကပိယဥဖိုးရေးဗျဥဖိုးရေးက6တဖက်မတန်ရှာဘူးဘန်ပွေးကုန်းအနောက်ကျောင်းကဆရာတော်ရဲ့ကပိယဗျကျုပ်ကလည်းသိပါတယ်ဗျသူဘာလာလုပ်တယ်ဆိုတာကျုပ်ကတီးပြီးသားဗျအနောက်ကျောင်းဆရာတော်ကအကြီးရဲ့ပညာတက်တယ်ဗျဒါပေမဲ့ဆရာတော်ကအစမ်းသားဗျသူ့ကျောင်းမှာဖားဖို့စင်မထားဘူးမီးပဲဖုတ်တာဗျမြေချင်းလေးတူးပြီးမီးဖုတ်တာဗျရက်စီသွားရင်သူ့ဖုတ်တဲ့ဓာတ်တွေကပြာကျသွားတယ်ဗျအဲ့ဒီပြာဖြစ်သွားတဲ့ဓာတ်တွေကိုလုံးတစ်လုံးနဲ့ထည့်ယူလာပြီးအကြီးလာရဲ့ဗပဲပုံမှာလားထည့်ထားတာဗျနှစ်နာရီလောက်ထည့်ပြီးသွားရင်လုံကလေးကိုပြန်ထုတ်အေးအေးခံပြီးတော့ကပိယဥဖူကြီးကဆရာတော်စီကိုယူသွားရတာဗျဆရာတော်ကသူ့တပားရဲ့ရှိတော့မှလုံကိုခွဲတာဗျဘာဖြစ်သွားတော့ဆိုတော့ဘသူမှမသိဘူးဥဖူကြီးလည်းမသိရဘူးဗျထဏောင်းကုန်းကကျုပ်ရဲ့ဆရာတော်ဦးကုနာပြောဘူးတယ်ဗျအနောက်ကျောင်းဆရာတော်ကသူ့လမ်းမဲ့กว่าတတရသူ့ကိုပြဖုတ်တာกว่าဘာရီပါတယ်ဆိုတော့မသိဘူးဒါပေမဲ့ရွှေဖြစ်တာကတော့တေးကြတယ်ဟိကျုပ်ရဲ့ဆရာတော်ကကျုပ်ကိုပြောတာဗျအခုလဲအကြီးလာကကျုပ်ရဲ့ဓာရီကိုမီးဖုတ်ပြီးတပေးနေရင်နဲ့ဥဖိုးကြီးရဲ့လုံကိုမီးဖို့ထဲမှာထည့်ပြီးထိုးပေးနေတာဗျကျုပ်ရဲ့ဓာရီကိုတလုပ်ပြီးတာနဲ့ဥဖိုးကြီးကလည်းသူ့လုံကိုထုတ်ပြီးအေးခံတယ်လုံကအေးတော့သူပါလာတဲ့ဝစစ်ဘူးလေးတဲကိုလုံထည့်ပြီးတော့ပြန်သွားတယ်ဗျကျုပ်ထဏောင်းကုန်းကိုပြန်ရောက်တော့ဆရာတော်အကြောင်းကစွန်းစားတန်ကြောင်းတော့ခောက်နေပြီဗျနင်းပြန်လာတာအတော်ပဲဓာတရီဒီမှာနင်းအဘကထမင်းစာနေပြီတဲ့ဟဲ့အမေကကျုပ်ကိုစီးပြီးတော့ပြောတာဗျအမေဘာဟင်းကောင်းချက်တော့ဗျကျုပ်ကအမေကိုမေးလိုက်တာဗျက
ကပလီစုကငမုံလာလို့အမဲသားဝယ်ထားလိုက်တယ်။အမဲသားကိုငရုတ်သီးဆက်ဆက်ကလေးချက်ပြီးဇီးဒီပုံကြူထားတယ်ဟဲ့။ဟာကောင်းချက်ဗျာ။ပြောရအောင်မယ်ဗျ။ဇီးဒီပုံဆိုတာဇီးဒီကိုခရမ်းသီးနဲ့ချင်ရီချက်တာဗျ။စိမ့်စားငပိလေးခက်ပြီးအရေးတောက်ချက်တာပေါ့ဗျာ။နန်းနန်းမင်းလေးအုပ်လိုက်လို့ကတော့လှုပ်ကိုတောက်လို့ကောင်းတာဗျ။အဲ့ဒါကိုဇီးဒီပုံကြူတယ်လို့ကျုပ်တို့အညာမှာခေါ်တာပေါ့ဗျာ။အမဲသားနဲ့ဖြစ်ဖြစ်စက်သားဟင်းဆက်ဆက်ကလေးနဲ့ဖြစ်ဖြစ်လွတ်လိုက်တာဗျ။တာတီဆိုတဲ့ကျုပ်ကလည်းဒီလိုဟင်းကောင်းမျိုးနဲ့ထမင်းစားရလို့ကတော့သုံးပကံလောက်များအသာလေးဗျာအဘနဲ့အမေကတော့သူတို့ရဲ့တဝူးရဲသောသားဖြစ်တဲ့ကျုပ်ကထမင်းတပကံပြီးတပကံထဲ့တာကိုကြည့်ပြီးတော့ခေါင်းတငိမ့်ငိမ့်နဲ့သဘောကျနေကြတာဗျကျုပ်ကထမင်းဝိုင်းမှာအမေတို့စရာထဲ့ထားတဲ့ကြီးလင်မန်းကိုတိတိချာချာကန်ကြည့်တော့အမေကပြောတယ်ဗျဟဲ့တာတီနင်ကဒီလင်မန်းကိုမမြင်ဘူးဘူးထင်တယ်ဟုတ်တယ်အမေကအမေဒီကြီးလင်မန်းကိုသုံးတာကျုပ်တခါမှမတွေ့ဘူးပါဘူး။အေးဟုတ်တယ်။ဒီလင်မန်းကိုပုဂံတစ်တာထဲမှာအမဲထည့်သိမ်းထားတာဟဲ့။ငါအဖေကငါ့ကိုပေးထားတာ။ဒါရှီဟောင်းပစ္စည်းတဲ့လူကလေးရဲ့အဖေတို့အဘိုးကမင်းတို့မင်းတရားကြီးရဲ့လက်ထက်တော်မှာဝန်စည်းရေးတယ်ဟဲ့။အဲ့ဒါသူ့ဝန်မင်းကစုချတဲ့ကြီးလင်မန်းလေးလို့ပြောတယ်။အဲ့ဒါကိုအမြတ်တနိုးနဲ့လက်ဆင့်ကမ်းပြီးအမွေပေးလာကြတာလေ။ဟိုနေ့ကပုဂံတစ်တာဖွင့်တော်မှာတွေ့တာနဲ့ထုတ်ထားတာ။ဒါကရှီဟောင်းပစ္စည်းအစ်စ်ပဲပေါ့မေရအဲ့ဒါကြောင့်ကြီးလင်မန်းမှာပန်းနီကနုတ်တီရောမင်းခမ်းမင်းသားတွေရောပုံဖော်ထားတာကိုလက်ရလဲတော်တော်မြောက်သားဗျကျုပ်ကတူးစရာတွေဖယ်ပြီးကြီးလင်မန်းလေးကိုတီးတီးခြားခြားကြည့်နေမိကြဗျရှီဟောင်းပစ္စည်းနားလဲတဲ့လူဆိုရင်တော့ဒီကြီးလင်မန်းကိုတော်တော်တန်ဖိုးထားမှာလို့ကျုပ်တွေးမိလိုက်တယ်ထမင်းစားပြီးတော့ဘိုက်ကတော်တော်ကိုတင်းနေတာဗျကျုပ်ကစိတ်လေးခွက်လေးရဲ့ငကားစိဝတ်လေးကလေးသုံးလေးရဲ့ပစိုးဟောင်းလေးတစ်ထည်ရဲ့ယူပြီးတော့မကြီးပင်အောက်ကတိတာကုတ်ပြပေါ်ကိုလာခဲ့တယ်ဗျ။ဝါးပြချမ်းလေးခင်းထားတဲ့ကုတ်ပြပေါ်မှာဝဘိုးချမ်းကောင်းလေးကလည်းအစင်သင့်လေဗျ။ကျုပ်ကဝဘိုးကောင်းပေါ်မှာပစိုးအဟောင်းလေးခောက်ပြီးတော့ခင်းလိုက်တယ်။ငကားစိဝတ်လေးကလေးမင်းညိပြီးလင်းငါးပါပဲဖွာယုံရှိသေးတယ်ဗျ။မျက်စိကစင်းကြလာတာဗျ။ကျုပ်လည်းစေးလေးခွက်ကလေးတွေကိုစေးလေးထည့်ထားလိုက်ပြီးတော့တုံလုံလဲလိုက်တယ်ဗျ။ဗိုက်လေးလေးနဲ့ကျုပ်ဘလောက်အိတ်သွားတယ်မသိဘူးဗျ။ကျုပ်ရဲ့နားထဲမှာအတန်သေးသေးလေးတတန်ကိုခဝီးဝီးကနေကြားနေတယ်လို့ကြားရတယ်ဗျအတန်ကတဖြည်းဖြည်းကျေလာရောဗျကျုပ်နာမည်ကိုခေါ်နေတာဗျတတိတတိကျုပ်ကအော်ထူးလိုက်ပြီးတော့အိတ်ဆုံမုံမွားနဲ့ထားထိုင်လိုက်တယ်ဘသူခေါ်နေတာတုံးဆိုပြီးတော့ဝိုင်းထဲကိုလှမ်းကြည့်လိုက်တယ်ဗျဝိုင်းတကားဝါမှာယက်နေတဲ့လူတယောက်ဗျဘသူမှန်းတော့မသေးခွဲဘူးကျုပ်ကမျက်လုံးပေါ်မှာလက်ကာပြီးတော့ကြည့်လိုက်တယ်ဗျຫນွေဥပါအောင်ဆိုပေမဲ့နေလေဆိုရင်နေကတော်တော်လေးပူတယ်ဗျမျက်စိတော်တော်ဆူးတာဗျဟာကိုချီအေးပါလားကိုကြီးချီလာလေဗျာဝိုင်းဝါကြီးမှာဘာလို့ရက်နေတာတော့ကျုပ်ခေါ်လိုက်တော့မှကိုချီအေးကဝင်လာတာဗျခေါင်းမှာစောင်းထားတဲ့ဝါဖက်အုပ်ထုပ်လေးကိုမကြီးပင်အောက်ရောက်တာနဲ့ကိုချီအေးကချွတ်လိုက်တယ်ဗျကျုပ်ထိုင်နေတဲ့တေသာကုတ်ပြစ်မှာပဲဝင်ထိုင်ပြီးတော့ပြောတာဗျတာတီလိုပဲဇိမ်ရှိပါတယ်ကွာထမင်းစားပြီးတာနဲ့တကြီးတမောအိတ်လို့ကျုပ်ကဘာမှမပြောပဲရည်နေလိုက်တယ်ဗျငကားစိဝဲလေးကလေးတစ်လေးနဲ့ဓနုပြူတော်ကြီးကြီးမိကလေးကိုကမ်းပြလိုက်တယ်ဗျကိုချီအေးကလည်းကျုပ်တဲတဲ့စိလေးကိုမင်းညိပြီးအမောပြေဖွာလိုက်တယ်ဗျစိလေးတောက်ရင်မောတယ်ဆိုပေမဲ့မောနေရင်လည်းစိလေးကလေးတောက်လိုက်ရမှအမောပြေတာဗျကိုချီအေးကဗန်ပွေးကုန်းသားဗျသူတို့ကညီကိုနှစ်ယောက်ရှိတာကိုချီအေးနဲ့ကိုချီထွေးတဲ့အမွာဘူးတွေလေဗျရုပ်ချင်းကတော့ခွဲလို့မရအောင်တူတာဗျဒါပေမဲ့ကျုပ်ကတော့မြင်နေကြတယ်ဆိုတော့တွေ့တာနဲ့တန်းတီတာပေါ့ဗျအခုမှမြင်နေသူဆိုရင်တော့ခွဲလို့မရကြဘူးဗျသူတို့အဘကဥကြောင့်နေတယ်ဗျကျုပ်တို့ကဘာရွေးကြောင့်နေလို့ခေါ်တယ်ဘာရွေးကြောင့်နေရဲ့အဘကဥပန်းဦးတဲ့ဂျာရီအများကြီးပိုင်တဲ့လူချမ်းသာကြီးပေါ့ဗျာဒါပေမဲ့ကျုပ်တို့ကဘိုးပန်းဦးကိုမှီတယ်ဆိုုံမဲ့မှီတာပါကျုပ်တိတော့ပဲဘိုးပန်းဦးကအသက်တော်တော်ကြီးနေပြီဗျကျုပ်တိတာတော့ဘိုးပန်းဦးကလူစုံကြီးတယ်ဗျတောင်သူတက်တက်လောက်တာမဟုတ်ဘူးတဲ့ကြောက်လဲနားလေတယ်ဆိုပဲမိုးကုတ်ဘက်မန္တလေးဘက်သွားပြီးတော့ကြောက်ရောင်းဝယ်လဲလှုပ်သေးတယ်ဆိုပဲဗျမြင်းဆိုရင်လည်းလွတ်နားလေတဲ့လူမျိုးသူတခါရလာတဲ့ဗဒမ ्या ကိုကြောက်ကုန်တဲ့တွေကရွာအထိလိုက်လာပြီးဈေးကောင်းပေးဝယ်ကြတာတော်တော်လေးကိုအကျိုးအမြတ်ရခဲ့တယ်ဆိုပဲဗျအဲ့ဒီမှာပဲဘာတွေးကြောက်နေကိုမွေးလို့ကြောက်အောင်နဲ့အထိမ်းအမှတ်နဲ့မောင်ကြောက်နေလို့သူ့သားကိုမှဲ့တာဆိုပဲဗျသားသမီးကလည်းများများဆဆရှိတာမဟုတ်ဘူးလေဘာတွေးကြောက်နေတယောက်ပဲရှိတာဗျဘာတွေးကြောက်နေကမွေးပြန်တော့လဲကိုချီအေးတို့အမွာညီကိုနှစ်ယောက်ပဲရှိတာယာရီကလည်းမျက်စိတစုံပိုင်ရတာဆိုတော့လူချမ်းသာတွေပေါ့ဗျဗန်ပွေးကုန်းမှာရှိတဲ့အိမ်ကြီးအိမ်ကောင်းထဲမှာဘိုးပန်းဦးရဲ့အိမ်ကြီးကအကောင်းဆုံးဗျလူတစ်ဖက်နီးပါးလောက်ရှိတဲ့ကျွန်းနိုင်ကြီးတွေနဲ့စောက်ထားတာခေါင်းနှလုံးနဲ့ဗျတ
แต่ยังลงจ้วงจีเบียบยาชินันจีตกท่าเลยด่าแน่เมาหนีราบาเบียบยาผู้บังอุศิรงาชีฮอมเบียสีเลยสุดเด็ดเบียบยาชีฮอมเบียสีกูเลยผู้บังอุกาหน้าเลยเลยเบียวมาเป็นเหมือนสก้าพับเบียสีสีเลยสูรุกาโรมวยเรียวบีโรไล่ดอราบิวปีเอ็มไม่ยามก้าเวบีเปียนลาโรราบยากูเชื่อรู้เอ็งยี่บอกเลยมาผู้บังอุยชีฮอมเบียสีท่าเลยขันจีที่ขันสีเดียบยาจูดอตะขามาเต็มจีบัวบยาแต่ยาจ้าเสียรู้ก้าวหน้าบยา ลูรีก้าเป็นพี่สีกูเปล่าเป็นเมียหนูเมียหนูเปล่าเป็นแต่บูชาตาตีโรเล่อาลงท่าเกียร์รับอยู่ผู้บังอุจิเล่จะเป็นจะเป็นเวบีโรสู้จังเกียร์เร่ชีฮอมเบียสีเร่ดีใจท่าเกียร์รับอยู่เจ้าเนี่ยลูรีก้าเล่ตู้ลูน่าเล่จะรำหูดอแค่เนี่ยมาดีใจไม่ใช่มาบอกยาลูกชายตาเรียสุโรตาลีกูยอมเล่ไม่ยอมมือบิวกูอิจฉาเบิกาเล่ลาลาโรมยาเบิกามาเมลูเฮ่เมนสีกูเวทายลาลาอ้วก กูเชื่อรู้กูเชื่อถือรู้ก็เจ้าแทงงานนี่เราจีจาร์เลยเจ้าก็สักเช้าเนี่ยสุดรอตุรุก็นั่งแสดงเนี่ยนั่งแสดงเนี่ยบอกยาเกี่ยวกับสิ่งลูกาโกยเชื่อเย่ชีสูเชื่อถือเปล่าตัวลูกว่าได้ยาพี่กูเชื่อถือเปล่าตัวเลยเฮ้ยล่ะอีเฮ้ยเดี๋ยวได้ยี่เปล่าตัวละที่นี่เนี่ยส่วนเสียชีวิตกว่างานรู้เลยเปลี่ยนยาวลานุเนี่ยสาวนี่จาระแต่ยาวๆขี้ตัวละกูไล่ตัวลูกชิมาบอกยา ตัวเนี่ยปัตตาเดดูดีเลยงารู้ก็ไม่บีบีกว่าอาลงชินิจาร์เลยปัตตุมาขี้มาตัวจ้าวไม่มาเรียบารีมีอาคู่ตัวเดลาบยางารู้เลยเมนทุยเดลูดุยเลยกว่าทำไมเชื่อทุยมากะยิ่งจำไม่ชิวที่กองอาดูบูอุบังอุเน่ว่าท่านอาโตดูรากว่าแล้วก็อาเนี่ยปุ่ยเชี่ยฮอมพิสิริทาร์เรคเนม่าเวนิยาฮีอะไรเด็กอาจีบระบายดีพันนี่เลยเชี่ยฮอมพิสิริบอกว่าสารีกูพันนี่ไหมปุ่บังอุลัยยินเนี่ยยิ่งทาร์เร กูทาร์เร่ซีจันนี่บีรินจันนี่นักขจันนี่อากิเรจันนี่อากงมวยน่าวิโรแพลนล้อพันนี่ละกว่าเป็นมึงลีกูมาเสวนใจยามันตีรามาหูหูเฮ่กูเชื่อเหรอผู้บังอุยเป็นสิริกูเสวนใจเอาละบ่ฮะเสวนใจว่ากูว่าเชื่อทุนเนี่ยงากะมัวมวยสูบไปไหมเสวนใจมุจารอมาดูกูกว่าได้ยังงากะเสียยี่ว่าเสวนใจเลยตั้งยังจะบ้านเดนนี่เนี่ยตัวละนี่ละกูใจเดยันนี่ส่วนเทโรเบตัวบีวันพยาละเบียวเลยกว่า ปีรอตั้งตัวลูกกูเลยงาตาบ่เจอเลยเชื่อถือจารอชาลูยารากูเสวนจาบาร์เลยแต่เป็นแม่อาเร่เชิงสุยเองบ้านเดนเนี่ยตีตัวละลาลามาลูกเป้เอ็มมาชีเร่สาห้องปีห้องนี้กูทายพันนี่ละกว่าเชื่อถือมูลูเปล่าเนี่ยเป็นมาไล่ชามันนี่เนี่ยปู่เย่ชี้ห้องพิสิกันเนี่ยมาเว้ยยังกูปีรอตะคุกุพันนี่รอไรทาสุโรเล่ตุยยาคดาบยาตีตัวละลามาลูกเด็ดกูเชื่อถือกะเสียยาดองเปล่าเนี่ยละตัวเราทุ่งนาบิว งานรู้เลยสงสารน่ะนั่นนี่วิ่งกว่าเบิกมาโก้สานาเราไม่ใจอยากอุตส่าห์ดีอะไรเนี่ยเว้ยเมื่อสิ่งกูลากเกล้างาบากาเลยตาดีเนี่ยได้เมื่อจีบอาสูรูงาลากเกล้ากว่าเมื่อบ่หูตัวชีโร่เมื่อมีเส้นสายไหนมาลาสูบีลากเกล้าเฮ่เจ้าเล่ล้อเสือโร่พามามาดูเรื่องกูอีเชียจับไปเมื่อเจ้ากูอีเชียรู้เองกูไล่เข้มไปบ้างกูเชื่อถือเมื่อวันนี้ได้เลยชีฮอมเบียสิขันยี่เด็กกูไล่จีจีเนี่ยฮะก้าวหน้าบ่ได้ยา给，他说你多加注意。就来，把那没过，就将表表比着，潘伟公公来开的呀。潘伟公公要着，把瑞叫你个，问他哎呀，个四九了表。把瑞也没嘛，一万几个着，免一里三三三三的报表。大弟，没过去一来，没过就将表表比要不？俺路来不路嘛么，身上的都包过。把瑞叫你个表啥表？就个把瑞表啥个，考验比身上的也啦报表。 过去推脑松应该脱多少个，把腿肉一路捏来加了吧。不都嘛么也没过，去推西边碰那个嘞，第一台没西里了，咋的？哈，好了，大叔也变脱多少个，那可那么没西了。这个路脱多少个嘞，碰那么西边脱多少个，偏没吧？去推个碰那么西边变脱里没西无过，外面是哪样？去了解是哪个么好不？碰那西边嘛是哪？过去推表多少个，那个突突加加把里面撇的容易。 就没来着，一万几个，身上来吧。你用大的也，二里那个，七一那姑娘那个，来搞比着，天公我多家人，天公啊，国府都是嘛，南庙多为家人哩。哎妈个，一夜七推也为是啦，七推个包的嘛，一个奥特嘛，被闹了围着，空缺你啦。看那你着，小兰宝嘛，格里里苏娘苏娘拢你家人家路，把些家人拢手臂，一个托几的嘞，小兰嘛，格里里陪陪拢你家外嘞。 把些大龙龙阿个米罗，格里里个变皮嘞。
你家你罗伊呀，就住里慢慢慢看米罗，几家人呀？格里里表人呢？俺让妈莫进来的嘞。哈姨，地来没进来，也是干的的。最近地满结果看米罗几？当不完啊，生意的申报个阿路表路，一个都来听个，慢看他的满结果，有必要进你来的嘞？你个都我老张见你皮黑，俺外奶姑变问来着。哎呀，包的不能包个，刚出来皮肉，吃腿个烂没嘞。阿妹，爸皮肉容易啊，爸妈们吃饱黑，你这肉格里里进你家了吧？别，你这你嘞好了。咦，好的黑，奶奶最近和格里里肉蛮贵里的苦下皮，蛮看几包吃腿耶。阿姨个，阿路上表来的啦嘿，忙得跟你说，吃一路大发，哪一点得皮肉变烂家嘞？王姐姐，他们不会变老黑。俺要吃药，啥你家喂？俺那位姨个，他们往边边吃腿骨，他们啥不烂烤嘞？边土的么家路，硬包的骨得几着？吃腿骨陪妈妈下路么队伍？你老婆问你中，一边穿大路西马包忘记耶？拉拉啥家要？吃腿边了嘛，都还都啥里没？恁把这个表了，姨路来他们啥家了不？姨路他们啥比着来边么啦？人你长来边么啦？伢要多来边么啦呢？一路来，后人的人来没家也拉不黑。阿里那个吃腿骨面来的路，得要蛮辛苦的耶。就来仪表那个呗，哪条你也罗拉不呀？就来爸妈边么表的不离。过去一个就过硬包的可怜呀，不办谁当家扫他个的儿女个，多多过接了有。阿包人嘛，将这个家里得他的，看家里配他啥呀？这个被他的看家的苦苦，过去一个这个搬来的。都是个问多少，就来哪个你来问个来边？就不是个你哈路上杨米奥米个表。大弟，大都不也西行比西里，他来看你别挂。就凭俺来这边，别来的苦来过，要多的路呗。西行比西里过，都你俺那都，得得也也过他那边。别开个比西，不都是东上手表，隔壁里嘛啥一比唱他那表。这个过别来个里的苦来边，那样嘛来深深吃他的大里个。俺那些老古稀的表，为人们、家人们，你个嘞，面子白不呀？水几多，我几多的呢？瞧他嘞，谁看个美女们那里围着美女的嘞，稀的表，满包那嘛太大嘞，叫了娃子的苦来对嘞。跟那苗种呢，水本钱得当那弄来稀的嘞不呀？谁看个刚才追的比谁的嘞，啊，多面的表，追半屋的，追一的高的，追不跟面的里边。等你呀嘛着，那呀嘛隔壁唱那嘞。得打得打，别别的苦苦对的表，阿明啊，臭皮焦焦老细没，阿这个罗都没老细没表，那表你嘞得打阿奶奶老他了，这个罗谁他妈老出没表，不打得比多看点瞄来来对的表，他说呢，阿碰碰路亚嘞得打别的苦白路，就个对没来的，得打的苦路嘛，穿他嘞半年跟努力个，多多个拉了表，提得打表也得等啊，就是一天哦，那个牙齿你老比表，咋的？大吉姑明啊，谁问咋路啦？后头过一车人，提得大表表几个，爬车来容易啊？大哥，得大么好铺，慢过大的呀，古龙不慢意。表，慢好了，几慢啦表？咦，后头几慢一挂？俺谁一听哦，几慢报告咋个？傻傻巴巴说着，慢过人家的路呢，老差了，天马也大的呀。啊，碰被人说着，得大路骗你啊，报告。都不个嘞，路途上你说着。地路沙沙巴巴比西苗古，都个对口没拿瓜打的呀。我阿爸表着，地满得打过，得跟那打呢，老差了来瓜。表表叔叔呢，估计一个满得打过，碰碰来的。地罗马呗，这个满家几个，人家罗达表。啊，这嘛嘞，满也长里了嘛，得跟那打跟那玩的，破他来呀。啊，那个满几个嘞，机灵的打吧呀。地老家来着，满家几嘛，乖呀，爱呀，啊，生呀，爸妈古没西屋呀。慢啊！带他的路过问你了阿爸过去爷爷，吃腿带他了你妈不打的呀？提高啊！提看你妈呗，问比奥你的打，都不要多着。提慢的打几个，碰碰也几细你的。后你干嘛？俺碰边背他啦。就个慢的打几个碰我，碰来背来，东里个楼梯来的。不打个嘞，单机里边的盖门的无边。打嘞，过去腿呗变他了你妈不呀？这你阿妈说准备路的路呀？就个比如的高古说回来着，阿天嘛扫地嘛比外表，他不办五 G 拍开的扫地外片马路就对了没嘞？吃腿稳稳拍的，阿里这个扫地不挂大的呀？
ကိုချီအေးပြောတော့ကျုပ်စိတ်ဝင်စားသွားတယ်ဗျ။တိတ်တိတ်ချာချာစီထားတဲ့စာအုပ်တွေကိုကျုပ်ကြည့်လိုက်တော့စေးကျန်းနေ၊ဗီရင်ကျန်းနေ၊လက္ခဏာကျန်းနေ၊နက်ခတ်ကျန်းနေ၊အကိရိယာကျန်းနေလက်နဲ့ရေးထားတဲ့ဂတ္တုစာအုပ်ကြီးတွေအများကြီးပဲဗျ။အဲ့ဒီတွေကမှစီထားတဲ့စာအုပ်တွေပေါ်မှာတင်ထားတဲ့လက်ရေးမှုစာအုပ်တို့ကိုကျုပ်တွေ့ရဲ့ဗျ။ဒီစာအုပ်ကကိုချီထွေးဖက်လက်ဆစာအုပ်ထင်တယ်ဗျ။ကျုပ်ကအဲ့ဒီစာအုပ်ကိုယူပြီးလှန်ဖက်ကြည့်လိုက်တယ်။ဟာဘိုးပန်းဦးရေးထားတဲ့စာအုပ်ဗျ။ကျုပ်နည်းနည်းပါးပါးကြော်ပြီးတော့ဖက်ကြည့်လိုက်တယ်။မှန်တက်တာအကြောင်းကြီးလဲပါတယ်ဗျ။အဲ့ဒါနဲ့ပဲဒီစာအုပ်ကိုကျုပ်ကယူသွားပြီးဖက်ကြည့်ခြင်းနဲ့လို့ကိုချီအေးကိုပြောတော့ကိုချီအေးကစာအုပ်ကိုယူပြီးဘာထွေးကိုပြောလိုက်တယ်။ဘာထွေးကြောင့်နေကရှော့ရှော့ရှူရှူပဲကျုပ်ကိုခွင့်ပြုတယ်ဗျ။ဘိုးပန်းဦးရေးထားတဲ့ဂတ္တုစာအုပ်ကြီးကိုယူပြီးကျုပ်ရွာကိုပြန်ခဲ့တယ်။ကိုချီထွေးကိစ္စကိုကျုပ်လက်တတ်နိုင်တဲ့လောက်စဉ်းစားပြီးလုပ်ပေးပါမယ်လို့ပြောခဲ့ရတာပေါ့ဗျာ။လောကမှာလူတယောက်အကြောင်းမဲ့ပျောက်သွားတာမျိုးကိုကျုပ်ဖြင့်ဒီတစ်ခါပဲကြားဘူးတော့တာဗျို့အိမ်ကိုပြန်ရောက်တော့အဘနဲ့အမေကကိုချစ်ထွေးအကြောင်းကိုမေးကြတယ်ဗျကျုပ်ကလည်းထူးထူးဆန်းဆန်းပျောက်သွားတဲ့ကိုချစ်ထွေးအကြောင်းကိုပြောပြရတာပေါ့ဗျာလူလေးပြောသလိုဆိုရင်ချစ်ထွေးကအိမ်ထဲမှာနေမဲ့ပျောက်သွားသလိုဖြစ်နေတာပဲအဘကပြောတာဗျကျုပ်လည်းဒီကိစ္စကိုအဖြေရှာမရတော့ငြိမ်နေရတော့တာပေါ့ဗျာဟဲ့တာတီရဲ့ချစ်ထွေးရဲ့အဘိုးဘိုးပန်းဦးတို့ကလည်းဒီလိုပဲပျောက်သွားတာဟဲ့၃နှစ်လား၄နှစ်လားတောင်ကြာတယ်။နောက်တော့ပြန်ရောက်လာတာပဲတဲ့။အမေကပြောတာဗျ။ပြန်ရောက်လာတော့လေတခြားကနေလာတာမဟုတ်ဘူးတဲ့။အိမ်ရင်ပေါ်တက်ကနေဆင်းလာတာပဲတဲ့လူလေးရဲ့။အဘတို့ကဒီအကြောင်းတွေကိုကောင်းကောင်းသိရတော့ကျုပ်ကိုပြောပြတာပေါ့ဗျာ။ဘိုးပန်းဦးကြီးကသူ့ဘယ်သွားနေရဲဆိုတာပြောသေးလားအဘရဲ့။မပြောပါဘူးကွာ။အဲ့ဒီအကြောင်းကိုမေးတိုင်းဒီအကြောင်းမမေးပါနဲ့ကြီးပဲပြောတာကွာ။သူ့အိမ်သားတွေတော့မေးလို့မရဘူး။ဂျွာတွေကလူတွေလည်းမေးလို့မရဘူး။အဲ့ဒါနဲ့ပဲဒီအကြောင်းကိုမိမိပြောပြောင်းနဲ့ထားလိုက်ကြတာပါကွာကြတော့လဲဘယ်သူမှစိတ်ဝင်စားတော့ဘူးကွာအိမ်ထဲမှာတည်းနှစ်ချီပြီးပျောက်သွားတဲ့ဘိုးပန်းဦးနဲ့သူ့ရဲ့မြီးကိုချစ်ထွေးကိုကျုပ်ကတော်တော်ကိုစိတ်ဝင်စားသွားတာဗျို့တာတေးဆိုတဲ့ကျုပ်ကတခုခုကိုစိတ်ဝင်စားမိပြီဆိုရင်အချိန်ပြည့်ဒါကိုပဲတွေးနေတော့တာဗျအိမ်မှာအဘစီကြိတ်တော့ကျုပ်ကနေတတ်တဲ့လူမှမဟုတ်တာဗျစီစုံဝင်စီးပြီးနှဲ့နှဲ့တစ်ချောင်းနဲ့နွားမောင်းရတာပေါ့အဲ့ဒီအချိန်မှာလဲဘိုးပန်းဦးနဲ့ကိုချစ်ထွေးပျောက်သွားတဲ့အကြောင်းပဲကြုတ်တွေးနေတာဗျပြဿနာဆိုတာရှိရင်အဖြေဆိုတာလည်းရှိမှာပဲလို့ကြုတ်တွေးမိတယ်ဗျအလုပ်အားရနဲ့ကိုချစ်အေးတို့အိမ်ကယူလာတဲ့ဘိုးပန်းဦးရဲ့စာအုပ်ကြီးကိုဖတ်ဖို့ပြင်ရတော့တာပေါ့ဗျာကိုချစ်အေးတို့အိမ်ကလူတွေကတော့တယောက်မှဖတ်ကြဖို့မပေါ်ဘူးဗျပျောက်သွားတဲ့ကိုချစ်ထွေးတယောက်ပဲဖတ်ထားပုံရတယ်စာအုပ်ငားတဲ့နေ့ကတော့ဘာရီကြောင့်နေကတခုတော့ပြောတယ်ဗျငါ့အဘကရှီဟောင်းပစ္စည်းတွေကိုလွတ်စိတ်ဝင်စားတာအကွာတတရသူစာရေးတာကလည်းပကားဖောင်တိန်အကောင်စားကိုပကားမင်းအစ်စ်နဲ့ထည့်ကြည့်တာကွအဲ့ဒီဖောင်တိန်ကလည်းရှမ်းစော်ဘွားတယောက်ကင်ခဲ့တဲ့ဖောင်တိန်နဲ့ကွရှီဟောင်းပစ္စည်းပဲတာတရဲ့အဲ့ဒါကြောင့်ထင်တယ်ဗျစာအုပ်ထဲကရေးထားတဲ့မင်းရောင်ကအခုထိကိုမမိန်သေးဘူးဗျကျုပ်ကစာအုပ်ရဲ့ပထမစာမျက်နှာကိုစပြီးတော့ဖတ်လိုက်မိတယ်စာရဲ့အပေါ်မှာခေါင်းစဉ်တစ်ခုတက်ထားတယ်ဗျခေါင်းစဉ်ကခီးသွားမှတ်တမ်းတဲ့လောကမှာလေးနက်တဲ့လူတွေကဘယ်အရာကိုမှပေါ့ပေါ့တန်တန်မတွေးကြသလိုဘယ်အရာကိုမှလည်းပေါ့ပေါ့တန်တန်မလုပ်ကြပါဘူးကျုပ်ရဲ့အဖဦးမိုးကျုပ်ကကျုပ်ကိုပြောပြခဲ့ဘူးပါတယ်သူ့ရဲ့မိခင်ကသူ့ကိုမွေးဖွားဖို့နေ့စီလားစီအချိန်ရောက်တဲ့နေ့မှာပဲကောင်းငယ်မှာမိုးရိပ်မိုးစင်တွေတက်လာပြီးတော့လေပြင်းများတိုက်ခတ်ပြီးမိုးကျိုးတွေအကြိမ်ကြိမ်ပြစ်တယ်လို့ဆိုပါတယ်မိုးကျိုးတွေပြစ်ပြီးတာနဲ့ကျုပ်ရဲ့အဖွားကကျုပ်ရဲ့အဖကိုမွေးဖွားဖို့ဘိုင်းနာလာတော့ရာအရက်လက်တဲ့ဒေါ်စင်ချန်ကိုလျှက်စည်းတွေတဝင်းဝင်းလက်နေတဲ့ကြားကနေသွားခေါ်ခဲ့ရတယ်လို့ဆိုပါတယ်တကယ်မွေးတဲ့အခါမှာတော့ဝမ်းဆွဲတဲ့ကနေများစွာအားဆိုင်မထုတ်ရပဲကျုပ်ရဲ့အဖကိုလွယ်လင့်တကူပဲမွေးဖွားနိုင်ခဲ့ပါတယ်ထိုနေ့ကမကြုံစဘူးမိုးကြိုးတွေထူးထူးခြားခြားပြစ်တာကိုအကြောင်းပြုပြီးတော့ကျုပ်ရဲ့အဖကိုမောင်မိုးကြိုးလို့မှတ်ခေါ်ခဲ့ကြပါတယ်ကျုပ်ကိုမွေးဖွားတဲ့နေ့မှာလဲထူးခြားတဲ့ဖြစ်စဉ်တခုဖြစ်ခဲ့တယ်လို့အဖကပြောပြခဲ့ပါတယ်အဖတို့ရဲ့အိမ်ဝိုင်းထဲမှာစိုက်ထားတဲ့တာတိုင်းမွေးပန်းမြင့်ကြီးက9နှစ်6နှစ်တက်တန်းရှိပြီဖြစ်ပေမဲ့တခါမှပန်းမွင့်ခဲ့ခြင်းမရှိဘူးလို့အဘကပြောပါတယ်။ကျုပ်ရဲ့ဘာဦးမိုးကျုပ်ကအဲ့ဒီပန်းမင်ကြီးကိုဒီနှစ်မှမပွင့်ရင်တော့ခုတ်ပစ်တော့မယ်လို့စိတ်ကူးထားပါတယ်။ကျုပ်ရဲ့မိခင်ကကျုပ်ကိုမွေးကန်နေတဲ့အချိန်မှာတာတိုင်းမွေးပန်းမင်ကြီးမှာအဖူးတွေဖူးလာတယ်လို့ဆိုပါတယ်။ကျုပ်ကိုမွေးတဲ့နေ့မှာတာတိုင်းမွေးပန်းမင်ကြီးမှာအပွင့်10ဝန်းကျော်လောက်ဒပြိုင်နဲ့စုပြီးတော့ပွင့်နေတယ်။အဲ့ဒါကြောင့်အဘကကျုပ်ကိုမောင်ပန်းဦးလို့အမည်ပေးလိုက်ပါတယ်။တာတိုင်းမွေးပန်းမင်ကြီးကပန်းဦးများပွင့်တဲ့ညမှာမွေးဖွားခဲ့တဲ့ကျုပ်မောင်ပန်းဦးမှာငယ်စဉ်ကလေးကထူးခြားတဲ့ဝါသနာတစ်ခုရှိခဲ့ပါတယ်။အဲ့ဒီဝါသနာကတော့ရှီဟောင်းပစ္စည်းတွေကိုထူးထူးခြားခြားစိတ်ဝင်စားခြင်းပဲဖြစ်ပါတယ်။အလူအတန်းရှိလို့ဘုန်းကြီးကျောင်းတွေကိုရောက်တဲ့အခါမှာတခြားသူတွေကဲ့သို့ပျော်ပျော်ပါးပါးနေလို့မရှိဘဲနဲ့
ကျောင်း တိုက် ကြီး အတွင်း မှာ ရှိတဲ့ ရှီဟောင်း လက်ရာတွေ ရှီဟောင်း ပကြီး ကားတွေ ရှီဟောင်း အသုံး ဆောင် ပစ္စည်းတွေ ကို ကျုပ် က စိတ် ဝင် တစား ကြည့် နေ ရ လို့ တခါ တရံ အလှ မှာ ထမင်း စား ဖို့ တော့ မိ သွား ခဲ့ ရ ပါတယ် ကျုပ် ရဲ့ အဘ ဆုံး သွား တဲ့ ခါ ကျ တော့ ကျုပ် က အမွေ အနှစ် များ စွာ ရ ခဲ့ ပါတယ် အဘ က နှစ် မွေ ခံ တဲ့ သူ ဖြစ် လို့ ကျုပ် က သုံး မွေ ခံ သူ ဖြစ် ခဲ့ ရ ပါ တော့ တယ် အဘ နဲ့ အမေ မ သိ ခင် ကျုပ် ကို အိမ် အောင် ချ ပေး သွား ခဲ့ တာ ကြောင့် ကျုပ် မှာ မောင် ကျောင်း နီ လို့ ခေါ် တဲ့ တားလီ တယောက် ထွန်း ငှား ခဲ့ ပါတယ် အဘ နဲ့ အမေ ဆုံး သွား တဲ့ အခါ မှာ ကျုပ် က စိတ် တိုင်း ကျ ကျွန်း နိုင် တွေ ကို စု ပြီး တော့ ကျိုး အိမ် ကြီး ကို ဆောက် လုပ် ခဲ့ ပါတယ် ကျုပ် ရဲ့ အိမ် ကို ရှေး ဆန် ဆန် ပုံစံ ဆောက် လုပ် ခဲ့ တာ ကြောင့် ရွာ သား တွေ ရဲ့ ဝေဖန် ခြင်း ကို တောင် ခံ ခဲ့ ရ ပါ သေး တယ် တချို့ က ဖုန် ကြီး ကျောင်း ကြီး နဲ့ တူ တယ် လို့ ပြော ကြ သလို တချို့ က လည်း ရှမ်း စော် ဘွား တွေ နေ တဲ့ ဟော် နန်း ကြီး နဲ့ တူ တယ် လို့ ဝေဖန် ကြ ပါ တယ် ဘသူ တွေ က ဘလို့ ပဲ ပြော သည် ဖြစ် စေ ကျုပ် က တော့ ကျုပ် ဆောက် ထား တဲ့ အိမ် ကြီး ကို အလွန်မဲ့ သဘော ကျ မိ ပါ တယ် အိမ်ကြီး ရဲ့ အပေါ် ထဲ မှာ အခန်းကျယ် တစ်ခု ကို တိတိ ချာ ချာ ဖွင့် ထား လိုက် ပါ တယ် အဲ့ဒီ အခန်းကျယ် ကြီး ထဲ မှာ ကျုပ် စိတ် ဝင် စား တဲ့ ရှီဟောင်း ပစ္စည်း တွေ ထူးဆန်း တဲ့ ပစ္စည်း တွေ ကို စုဆောင် သိမ်းဆဲ မယ် လို့ ကျုပ် က ဆုံး ဖြတ် ထား ပြီး ဖြစ် တာ ကြောင့် အိမ်ကြီး ပြီး တဲ့ နေ့ က စပြီး ရှီဟောင်း ပစ္စည်း တွေ ရဲ့ တရင်း ကို အနံ့ ခံ က မရ ရ အောင် လိုက် လံ ပြီး တော့ ဝယ် ယူ စုဆောင် ခဲ့ ပါ တယ် ရှီဟောင်း ပစ္စည်း တွေ အတော် ကလေး စုဆောင် မိ လာ တဲ့ အခါ မှာ ရှီဟောင်း ပြားလိုက် တွေ မှာ ထိမ့် သိမ်း ထား သလို ကျုပ် ရဲ့ အခန်းကျယ် ကြီး ထဲ မှာ ထိမ့် သိမ်း ထား ခဲ့ ပါ တယ် ပြလိုက်ကြီးတွေလို့စနစ်မကျပေမဲ့အတော်ကလေးတော့တသက်ရရရှိအောင်စီစဉ်ထားနိုင်ခဲ့ပါတယ်ကျုပ်ဝယ်ယူစုဆောင်ခဲ့တဲ့ရှီဟောင်းပစ္စည်းတွေနဲ့ထူးခြားတဲ့ပစ္စည်း၃ခုပါဝင်ခဲ့ပါတယ်ပထမတစ်ခုကတော့ရှေးဘီယံတစ်ပါးရဲ့လက်သုံးတော်ဓာတ်တက်လက်ပဲဖြစ်ပါတယ်ကျုပ်ကိုရောင်းတဲ့သူကပကန်းကိုကြီးကျော်ကိုင်းနဲ့ဓာအစဲလို့ပြောပြီးရောင်းခဲ့ခြင်းဖြစ်ပါတယ်ရှီဟောင်းပစ
င်းကနေကျွတ်ထွက်ပြီးလူပဲဖြစ်စေနွားပဲဖြစ်စေစိတ်ပဲဖြစ်စေသူ့ကိုတောက်တဲ့ကြောင်ပြောပြတာကြောင့်ကျုပ်ကမယုံနိုင်နဲ့အဲ့ဒီလူကကျက်တကောင်ရဲ့လက်ချောင်းသွေးကိုကျုပ်ရဲ့ရှိမှပင်ခံယူပြီးတော့ဓားကိုဒိအင်းကနေဆွဲချွတ်ပြီးသွေးခွက်ထဲကိုစိုက်ထားလိုက်ပါတယ်9မိနစ်မကြာခင်မှာပဲခွက်ထဲမှာသွေးတွေပြောင်းသွားပါတယ်ကျုပ်လည်းဒီလောက်ထူးဆန်းတဲ့ဓားကိုမဝယ်ဘဲမနေနိုင်တာကြောင့်ဝယ်ယူခဲ့ပါတယ်အိမ်ကိုရောက်တဲ့အခါမှာပခန်းကြော်ကြီးဓားလို့စာရန်ချိတ်ဆွဲပြီးတော့ကျုပ်ရဲ့ရှီဟောင်းပစ္စည်းအခန်းမှာတင်ဆက်ထားခဲ့ပါတယ်အဲ့ဒီနောက်မှာတော့ကျုပ်ရဲ့အိမ်သားတွေမသိအောင်ကျုပ်ကိုယ်တိုင်ပဲတစ်နှစ်တစ်ခါကြက်သွေးစိတ်သွေးအမဲသွေးတွေတိုက်ရပါတယ်ပခန်းကြော်ကြီးဓားကလည်းကျုပ်တိုက်တဲ့သွေးတွေကိုတစက်မှမကြံအောင်တောက်ပါတယ်ဒုတိယကျုပ်ရခဲ့တဲ့ရှီဟောင်းပစ္စည်းကတော့ကြီးလင်မန်းတစ်ခုဖြစ်ပါတယ်အဲ့ဒီလင်မန်းကလေးကမတိုက်မချွတ်ဖဲနဲ့အမြဲတမ်းသူ့အလိုလိုပြောင်းလဲနေပြီးတော့ကြီးညိတတ်တာလည်းမရှိခဲ့ပါဘူးအဲ့ဒီလင်မန်းကလေးကိုရောင်းတဲ့သူကကျုပ်ကိုပြောပြတာကတော့အဲ့ဒီလင်မန်းကအိန္ဒိယနိုင်ငံကနမေကျော်မဟာရာဇာတစ်ပါးအစားအသောက်စားတဲ့လင်မန်းဖြစ်တဲ့အကြောင်းဘလို့အစိတ်ပဲဖြစ်စေဒီလင်မန်းလေးကိုထည့်လိုက်တာနဲ့လုံးဝကိုအစိတ်တက်ပြဲသွားတဲ့အကြောင်းဒါပေမဲ့တခါတရံမှာတော့ဒီကြီးလင်မန်းကလေးကအစာတောင်းတတ်တဲ့အကြောင်းတွေပြောပြပါတယ်။အဲ့ဒီလိုအစာတောင်းတဲ့အခါမှာလင်မန်းကလေးကိုတယောက်ယောက်ကလက်နဲ့ခောက်တယ်လို့အတန်ကြားရတတ်တဲ့အကြောင်းအဲ့ဒီလိုကြားရတဲ့အခါတခြားဘာမှလုပ်ပေးရမလို့ပဲနဲ့နွားနို့ကိုလင်မန်းနဲ့အပြည့်ထည့်ပေးရမှာဖြစ်တဲ့အကြောင်းတွေကိုကျုပ်ကပြောပြပါတယ်။ကျုပ်ကတော့မယုံကြည်ခဲ့ပါဘူး။ဒါပေမဲ့အဲ့ဒီညမှာပဲကြီးလင်မန်းကလေးကိုတစုံတယောက်ကခောက်တယ်လို့မျိုးတထောင်ထောင်အတန်တွေအဆက်မပြတ်မြည်နေတော့လင်မန်းရောင်းတဲ့သူကနွားနို့တွေပြေးဝဲပြီးလင်မန်းနဲ့အပြည့်ထည့်ပေးလိုက်မှကျုပ်လည်းအကဲခတ်ကြည့်နေပါလေ10မိနစ်တောင်မကြာလိုက်ပဲလင်မန်းနဲ့ကနွားနို့တွေပြောင်းသွားလေတော့ကျုပ်လည်းထူးဆန်းတဲ့ကြီးလင်မန်းကလေးကိုဈေးကောင်းပေးပြီးတော့ဝယ်ယူခဲ့ပါလေကြီးလင်မန်းလေးကိုရှီဟောင်းပစ္စည်းအခန်းထဲမှာကျုပ်ကအမျက်တနိုးပဲတိတ်ထားလိုက်ပါလေကြီးလင်မန်းကလေးကကျုပ်ကို3လတခါအတန်ပေးပြီးတော့နွားနို့တောင်းတက်ပါလေကျုပ်ကလည်းဂယုတစိုက်တိုက်ရပါလေကြီးလင်မန်းလေးထဲမှာရည်ဒီတညထည့်ထားပြီးတော့အဲ့ဒီရည်ကိုပလင်းနဲ့ထည့်ပြီးကျွာတွေကပိုးထိတဲ့သူအစာအစိတ်ဖြစ်တဲ့သူကင်းကိုက်သူတွေကိုအဲ့ဒီရင်နဲ့ဒံယာကိုစီးပေုံပါဇက်ကနေတောက်ခမ်းယုံလောင်းနဲ့အစိတ်တွေကပြေကုန်ကြပါတယ်ကျုပ်ထံကနေအဲ့ဒီရည်တွေကိုရွာနီးချုပ်ဆက်တွေကပါလာရောက်ပြီးတော့ယူကြပါတယ်ဒါပေမဲ့အဲ့ဒီရည်ကိုကျုပ်ဘယ်လိုရရှိရဲဆိုတာကိုတော့သိတဲ့လူမရှိပါဘူးကျုပ်ကလည်းကျုပ်ရဲ့ရှီဟောင်းပစ္စည်းတွေရဲ့ထူးဆန်းမှုကိုဘယ်သူမှမပြောဘဲနဲ့အမြဲတမ်းလှုပ်ဝက်ထားပါတယ်ကျုပ်ရဲ့အိမ်သားတွေတော့မှဒီအကြောင်းကိုမသိကြပါဘူးကျုပ်ဝယ်ယူခဲ့တဲ့ရှီဟောင်းပစ္စည်းတွေကထူးဆန်းတဲ့တတိယပစ္စည်းအကြောင်းကိုပြောပြပါမယ်။ဒီပစ္စည်းကကျုပ်ရဲ့ဘဝမှာအံ့အံ့ဩရဆုံးအပြည့်အနှိုးဆုံးပစ္စည်းတစ်ခုပဲဖြစ်ပါတယ်။ဒီပစ္စည်းရဲ့ထူးဆန်းပုံကိုဒီမှတ်တမ်းမှာကျုပ်ရေးရပါလိမ့်မယ်။ဒီပစ္စည်းကတော့တခြားမဟုတ်ပါဘူး။ကျုပ်ရဲ့ရှီဟောင်းပစ္စည်းအခန်းကြီးထဲမှာနိုင်ရန်မှာခန့်ခန့်ညာညာမှီပြီးထောင်ထားတဲ့
မော်ဝင်ကြီးမုံမှန်တက်တာကြီးပဲဖြစ်ပါတယ်အလျားကခုနှစ်ပြီပြတ်သုံးပြီရှိတဲ့မှန်တက်တာကြီးကိုနတ်မောင်နေတဲ့တက္ကနတ်သားနဲ့လှုပ်ထားတဲ့ပြင်တက်တာတစ်ခုလုံးကိုအလွန်လက်ရမြောက်တဲ့ကနုတ်ပန်းနေနဲ့ပေါ်ထားတာဖြစ်တာကြောင့်ရှီဟောင်းပစ္စည်းတွေကိုအထူးနှစ်သက်တဲ့ကျုပ်လူလူအတွက်တော့ဘယ်အချိန်မှပဲကြီးကြီးကြီးလို့မဝနိုင်တဲ့ရှီဟောင်းပစ္စည်းတစ်ခုပဲဖြစ်ခဲ့ပါတယ
တက်တာဖုံးကိုဖွင့်လိုက်တာနဲ့အတွင်းမှာအလွန်ကြည်လင်ညီညာပြန်ပြူးတဲ့မှန်ချက်ကြီးကိုတွေးရမှာဖြစ်ပါတယ်ဒီမှန်ချက်ကြီးကိုပထမဆုံးအချိန်တွေ့ဘူးသူတိုင်းကရင်ထဲမှာတခုခုခံစားသွားရတာကြည့်ပါပဲကြောက်ရွံ့တယ်လို့စိုးရိမ်တယ်လို့မကြည့်ရဲတယ်လို့ခံစားမှုမျိုးကိုခံစားကြရပါတယ်ထိုမှန်ချက်ကြီးရဲ့ဒေါင်လေးတောင်မှာလှပတဲ့တက္ကနတ်သားကနှုတ်ပန်းလေးများကအုပ်ထားတယ်လို့ဘီးနှခမ်းသားတွေကလည်းတက္ကနတ်သားဘီးတင်ပြားလေးရဲ့အောက်မှာမှန်ကိုစနစ်တကျပေါင်သွင်းထားတာကိုတွေ့ရပါတယ်ဒီမှန်ရဲ့မူလစင်မြေကိုကျုပ်ကလိုက်ပြီးစုံစမ်းတော့လေအတိအကျတော့မသိခဲ့ရပါဘူး။မှော်ပညာကိုတစ်ဖက်ကန်းခတ်အောင်တက်မြောက်တဲ့မှော်ပညာရှင်ကြီးတယောက်ရဲ့အစီရင်လို့ပဲသိခဲ့ရပါတယ်။ဒီမှန်နဲ့အတူကြီးပရပိုင်လေးတစ်ချက်ပါပါလာပါသေးတယ်။ကြီးပရပိုင်ပေါ်မှာရေးထားတဲ့စာတွေကပွက်စာတွေဖြစ်နေတာကြောင့်ကျုပ်ကတော့အလွယ်တကူဖတ်လို့မရနိုင်အောင်ဖြစ်ခဲ့ရပါတယ်။ကျုပ်လည်းမှန်တစ်တာကြီးနဲ့ကြီးပရပိုင်ကိုအလွန်စိတ်ဝင်စားမိတာကြောင့်ဈေးစကားပြောပြီးတော့ညှိနှိုင်းဝယ်ယူခဲ့ပါတော့လေ။ကျုပ်လည်းရှမ်းပြည်ကနေမှန်တစ်တာကြီးကိုအိမ်ရောက်တဲ့အထိအခက်အခဲမျိုးမျိုးနဲ့တဲဆောင်လာခဲ့ပါတယ်။အိမ်ကိုရောက်တဲ့အခါမှာမှန်တစ်တာကြီးကိုကျုပ်ရဲ့ရှေးဟုံးပစ္စည်းထားတဲ့အခန်းမှာကြာကြာနာနာထားလိုက်ပါတယ်။နောက်တနေ့ကစပြီးကြီးပရပိုက်ကိုဖတ်ပြီးတော့ဝက်စာကိုဖော်ကြည့်တာဘလူးမကိုဖော်လို့မရအောင်ဖြစ်နေပါတယ်။ကျုပ်လည်းဇွဲမလျှော့ဘဲနဲ့ဆက်ပြီးတော့ဖော်မြဲဖော်နေခဲ့တာတနေ့လောက်ကြာတဲ့အခါမှာတော့ဖော်နိုင်ခဲ့ပါတယ်။ကြီးပရပိုက်ရဲ့အဓိပ္ပာယ်ကိုဖော်လို့ရတဲ့အခါမှာတော့ကျုပ်ကစမ်းသပ်ဖို့အချိန်ကိုစောင့်ရပါတော့တယ်။အချိန်ရောက်တဲ့အခါမှာကျုပ်ကရှီဟောင်းမှန်တဲ့တာကြီးရှီကိုရောက်လာပြီးတော့တက္ကနတ်သားအဖုံးကိုဖွင့်လိုက်ပါတယ်။ကျုပ်ရဲ့ပါဇက်ကနေဟာကနေတောင်ရောင်ပြီးတော့အွန်လိုင်းမိပါတယ်။အဖုံးကိုဖွင့်လိုက်တော့ပေါ်လာတဲ့မှန်ကြီးထဲမှာလူတွေတွာလာလှုပ်ရှားနေတာကိုထူးဆန်းစွာတွေးလိုက်ရတာကြောင့်ဖြစ်ပါတယ်။ကျုပ်ကရုပ်ရှင်ပိတ်ကားကြီးတစ်ခုကိုအနီးကပ်ကနေကြည့်နေရတယ်လို့ဖြစ်နေပါတယ်။ကျုပ်မြင်နေရတာကရွာကြီးတစ်ရွာပါ။ရွာထဲမှာအိမ်တွေကိုလည်းကျုပ်ကကောင်းစွာတွေ့နေရပါတယ်။ရွာထဲကလူတွေကရွာလန်းအတိုင်းသွာလာလှုပ်ရှားနေကြတာကိုလည်းကျုပ်မြင်ရပါတယ်။တချို့ကမြင်းစီးပြီးတော့သွားနေကြတယ်။နွားလဲတွေလည်းမောင်းလာနေတာကိုတွေ့နေရပါတယ်။ကျုပ်မြင်ရတဲ့နေရာမှာညောင်မင်းကြီးနှစ်ပင်ရှိတယ်။ကျုပ်ကပရဗိုက်ပါဝက်စာကိုအားလုံးဖော်နိုင်ပြီးဖြစ်လို့ကျုပ်ဘာလုံးနိုင်တယ်ကိုကောင်းစွာသိနေပါတယ်။ကျုပ်ရဲ့ဆုံးဖြတ်ချက်ကိုချက်ချင်းပဲချလိုက်ပါတော့တယ်။ကျုပ်ရဲ့ခြေတစ်ဖက်ကိုမှန်ထဲကိုလှမ်းဝင်လိုက်တော့ဘလူအတားဆီးမှမရှိပဲဝင်သွားပါတယ်ကျုပ်လည်းကျုပ်ရဲ့တကူလုံးကိုမှန်နှင်းကိုတိုးဝင်လိုက်ပါတယ်ကျုပ်ရဲ့ပါဇက်ကနေဒုတိယအချိန်ဟာကနေပဲတန်အန်တော်အော်လိုက်မိပါတယ်ကျုပ်ကမှန်နှင်းမှာတွေ့နေရတဲ့ရွာကြီးတဲကိုရောက်နေပါပြီကျုပ်ရောက်လာတဲ့နေရာကိုတိတိချာချာမှတ်ထားလိုက်ပါတယ်အဲ့ဒီနောက်မှာတော့ရွာကြီးတဲကိုတလန်ချင်းလှမ်းဝင်ခဲ့ပါတယ်ရွာကအတော်လေးကိုကြီးပုံရတယ်ကျုပ်ရဲ့စိတ်ထင်ပြောရရင်တော့အင်ဂျီတထောင်လောက်တောင်ရှိလိမ့်မယ်ထင်တယ်ကျုပ်ကတတိယအချိန်ဟာကနေအွန်လိုင်းမိပြန်ပါတယ်ကျုပ်ရှိကနေလာနေတဲ့လင်မယားနှစ်ယောက်ကကျုပ်တို့ရွာကဖိုးထောင်နဲ့မြရွှေတို့လင်မယားဖြစ်နေတော့ကျုပ်ကပို့ပြီးတော့အံ့ဩရပါတယ်ဖိုးထောင်တို့လင်မယားဘလို့ဖြစ်ပြီးတော့ဒီရွာကိုရောက်နေတာပါလေဟဲ့ကောင်ဖိုးထောင်ဟဲ့မြရွှေကျုပ်ကစပြီးတော့နှုတ်ဆက်လိုက်တော့ဖိုးထောင်တို့လင်မယားကအံ့ဩပြီးတော့ကျုပ်ကိုကြည့်နေကြပါတယ်ခဏနေတော့မှဖိုးထောင်ကပြုံးပြီးတော့ပြောပါတယ်ဒီကဦးကြီးလူမားနေပြီထင်တယ်ဗျကျုပ်ကဖိုးထောင်မဟုတ်ပါဘူးပြီးတော့ကျုံမင်းမကလည်းမြားရွှေမဟုတ်ပါဘူးကျုပ်နာမည်ကကိုသုံးပါကျုံမင်းမရဲ့နာမည်ကခင်းစုံပါဒါထက်ဒီကဦးကြီးကဒီရွာကမဟုတ်ဘူးထင်တယ်ကျုပ်လည်းအလွန်ကိုအံ့ဩသွားတာပါကျုပ်တို့ရွာကဖိုးထောင်နဲ့မြားရွှေကဒီရွာမှာတော့ကိုသုံးနဲ့ခင်းစုံဖြစ်နေပါရောလားလို့ကျုပ်ကတွေးလိုက်မိပါတယ်ဩစိတ်မရှိပါနဲ့ကွယ်ဦးကြီးကဒီရွာကိုမရောက်တာတော်တော်လေးကြာသွားလို့လူမှားသွားတာပါဟာကိစ္စမရှိပါဘူးဦးကြီးရဲ့ဒါကစိတ်ဆိုးစရာမှမဟုတ်တာပြောပြောဆိုဆိုနဲ့ကိုတုံတို့လင်မယားနဲ့အောင်ထွက်သွားတော့ကျုပ်လည်းရွာလမ်းမကြီးအတိုင်းရှောက်လာခဲ့ပါတယ်ကျုပ်ကလှုပ်ဝက်ကြံစီမှုတွေကိုအမြဲလှုပ်တက်တဲ့သူမျိုးလို့ကျုပ်မှာခီးသွွားတဲ့အိတ်တလုံးလွယ်လျက်ပါလာပါတယ်ကျုပ်ရဲ့လွယ်အိတ်ထဲမှာခီးသွွားရင်သုံးဖို့ဆိုပြီးပတ်စံလေးနဲ့အစင်းနဲ့ပါလာတော့ကျုပ်လည်းဇီးတန်းဘက်ကိုမှန်းပြီးတော့ရှောက်ခဲ့ပါတယ်ဇီးတန်းကိုရောက်တဲ့အခါမှာလက်ဖက်ရည်ဆိုင်တစ်ဆိုင်အနီးမှာတော့မယောင်မလဲရက်ပြီးတော့အကဲခတ်နေလိုက်ပါတယ်ခဏကြာတော့လူတယောက်ကကျုပ်ရှိမှာပဲဆိုင်ရှင်ကိုပတ်စံထုတ်ရှင်တော့ကျုပ်အံ့ဩရပြန်ပါတယ်
ူတို့သုံးတဲ့ပတ်စံကကျုပ်တို့သုံးတဲ့ပတ်စံနဲ့အတူတူပဲဖြစ်နေပါတယ်ကျုပ်လည်းဝမ်းသာအားရနဲ့လက်ဖက်ရည်ဆိုင်တွေကိုခက်တီတီပဲဝင်ပြီးတော့ထိုင်လိုက်မိပါတယ်ဆိုင်မာကဆိုင်ဘုတ်တော့တက်မထားပါဘူးဒါပေမဲ့ဆိုင်ထဲမှာလက်ဖက်ရည်တောက်နေတဲ့သူ10ယောက်ကျော်လောက်ရှိပါတယ်လက်ဖက်ရည်တစ်ခွာလို့ကျုပ်ကဇပွဲတို့ကိုပြောလိုက်တော့ဇပွဲတို့လေးကဖျော်စရာထံကနေပြီးတော့သွားယူပေးပါတယ်ခဏနေတဲ့အခါမှာကျုပ်ကဟာကနေရောင်ပြီးတော့အော်လိုက်မိပြန်ပါတယ်ဆိုင်ထဲကိုဝင်လာတဲ့လူကကျုပ်တို့ရွာကကိုပါဆန်းဖြစ်နေပါတယ်ဟဲ့လူကိုပါဆန်းကျုပ်ကနှုတ်ဆက်လိုက်တော့အဲ့ဒီလူကကျုပ်ကိုကြောင်ပြီးကြည့်နေပါတယ်ကျုပ်ကကိုပါဆန်းမဟုတ်ပါဘူးအဲ့ဒီလူကပျော်ပျော်ဆူဆူနဲ့ကျုပ်ထိုင်နေတဲ့ဇပွဲမှာဝင်ပြီးတော့ထိုင်လိုက်ပါတယ်ဟာကိုပါဆန်းမဟုတ်လဲထိုင်ပါဗျာလက်ဖက်ရည်တောက်ပါကျုပ်ကပြောလိုက်တော့အဲ့ဒီလူကပြုံးပြီးတော့ကျုပ်ကိုနှုတ်ဆက်ပါတယ်ကျုပ်နာမည်ကကိုထော်ပါရွာဦးကျောင်းဆရာတော်ရဲ့ကပိရပါဗျာနေပါဦးဒီကမိတ်ဆွေကဘယ်ရွာကလာတာတုန်းအရင်ကဒီရွာမှာမမြင်ဘူးပါဘူးဟုတ်ပါတယ်ကိုထော်ရဲ့ကျုပ်ကဧည့်သည်ပါဒီရွာကိုမရောက်တာကြာပါပြီဒါနဲ့ဒီရွာကအရင်ထက်ပိုကြီးလာသလားလို့ဗျဟုတ်ပါမိတ်ဆွေရွာကအများကြီးထက်ချေထားတာဗျဒါနဲ့ဒီကမိတ်ဆွေရဲ့နာမည်ကဩဟုတ်သားပဲကျုပ်နာမည်ကပန်းဦးပါကိုထော်ရဲ့ဒါနဲ့ဟောရီမိဖုရားရွာမှာတဲခုဖို့အတိမိတ်ဆွေတွေရောရှိရလားကိုပန်းဦးရဲ့ကပိယကိုထော်ပြောလိုက်တဲ့ရွာနာမည်ကိုကျုပ်ကအမှတ်မထင်မှတ်ထားလိုက်ပါတယ်မရှိဘူးကိုထော်ရဲ့အရင်တစ်ခေါက်ရောက်တုန်းကခင်ခဲ့တဲ့မိတ်ဆွေရဲ့နာမည်ကိုလည်းကျုပ်ကမေ့တိတိဖြစ်နေတာရွာကြီးကလည်းပုံစံပြောင်းသွားတော့ကျုပ်မှာဘလို့လိုက်ရှာရမှန်းကိုမသိအောင်ဖြစ်နေတာဗျကျုပ်ရဲ့ခံတဲ့လက်ဖက်ရည်ကိုတဖူးဖူးမှုတ်ပြီးတောက်နေရင်းကနေကပိယကိုထော်ကပြောပါတယ်ဟာကိုပန်းဦးရေဒီအတွက်တော့မပူနဲ့ဗျကျုပ်မိတ်ဆွေပါဆိုပြီးတော့ဆရာတော်စီမှာရှောက်ပေးမယ်ကျုပ်တို့ကြောင်းမှာပဲတဲဗျာဆရာတော်ကလည်းအလွန်သဘောကောင်းတာဗျာကျောင်းဝင်းကြီးကလည်းကျေလိုက်သမတိုက်ကျောင်းကြီးပဲသုံးဆောင်ရှိတာဗျို့တန်ဃာကအားလုံးပေါင်း9ပါးပဲရှိတယ်ကြေကြေဝန်းဝန်းနဲ့နေလို့ရတာပေါ့ဗျာကိုပန်းဦးပြန်ရင်တော့မှသာပြန်ပါဗျာကျုပ်ကလည်းဝမ်းသာအားရနဲ့ကပိယကိုထော်ရဲ့နောက်ကိုလိုက်ခဲ့ပါတယ်ကိုထော်ပြောသလိုပဲဆရာတော်ကအလွန်သဘောကောင်းတာကိုကျုပ်တွေးလိုက်ရပါတယ်ကျုပ်လည်းနေစရာစားစရာဘာမှမပူရတော့ပါဘူးဖုန်ကြီးကြောင်းမှာပဲစားလိုက်ဂျွာထဲမှာရှောက်သွားလိုက်နဲ့အတိမိတ်ဆွေတွေလည်းတိုးပွားလာပါတယ်သူတို့ကကျုပ်ကိုတောင်နေရဲ့ဟိုဘက်ကနေလာတဲ့လူလို့အတိအမှန်ပြုကြပါတယ်သူတို့ထဲမှာအဲ့ဒီတောင်နှန်းကြီးတွေရဲ့ဟိုဘက်ကိုရောက်ဖူးတဲ့လူတယောက်မှမရှိကြပါဘူးတောင်နှန်းကြီးတွေရဲ့ဟိုဘက်ကိုရောက်ဖူးတဲ့သူတွေကအရင်ကတော့သူတို့ရွာမှာရှိခဲ့ပေမဲ့ပြန်လာရင်အဖိုးကြီးဦးတွေဖြစ်သွားကြတော့နောက်ထပ်ဘယ်သူမှမသွားတော့တဲ့အကြောင်းပြောပြကြပါတယ်ကျုပ်ကလည်းသူတို့ပြောတဲ့တောင်နှန်းကြီးတွေနဲ့တောင်နှန်းကြီးရဲ့ဟိုဘက်ကရွာဆိုတာကိုဘာကိုဆိုလိုမှန်းမသိခဲ့ပါဘူးပြန်လာတော့အဖိုးအကြီးတွေဖြစ်သွားတယ်ဆိုတော့သူတို့ကဟိုမှာအကြကြီးနေခဲ့လို့လားဗျဟာဘယ်ဟုတ်ရမှာတော့ဗျသူတို့သွားတာတနှစ်လောက်ပဲကြာတာပြန်လာတော့အဖိုးကြီးတွေဖြစ်ပြီးတည်ကုန်ကြတာဗျကျုပ်လည်းတခြားဘာကိုမှပြန်မပြောနိုင်တော့ပါဘူးသူတို့ပြောတဲ့တောင်နှန်းကြီးတွေရဲ့ဟိုဘက်ကရွာတွေဆိုတာငါတို့ရွာတွေကိုပြောတာများလားလို့တွေးနေမိပါတယ်ဒီလိုမျိုးနေလာရင်လည်းကျုပ်ကမိဖုရားရွာရောက်နေတာသုံးလတောင်ပြည့်သွားပါပြီကိုပန်းဦးရေမနှက်ပြန်နေကြက်လိမ့်မယ်ဗျကပိယကိုထော်ကကျုပ်ကိုနေကြက်မဲ့အကြောင်းကြောက်လက်တကြားနဲ့ပြောပြပါတယ်ကျုပ်ရဲ့စိတ်ထဲမှာနေကြက်တာကိုကြောက်စရာတခုလိုဖြစ်နေတာဘာကြောင့်မလဲလို့တွေးနေမိပါတယ်အဲ့ဒီနောက်တော့ကျောင်းကနေဆရာတော်တန်ဃာတော်တွေစုဝေးပြီးတော့နေကြက်ချိန်မှာရွတ်ဖတ်တရေစေရမယ်ပါဠိတော်တွေကိုကြိုပြီးတော့တိုင်ပင်ကြပါတယ်ကျုပ်လည်းဘလို့မှမနေနိုင်တော့ပဲကပိယကြီးကိုထော်ကိုမေးမိပါတော့တယ်နေပါဦးကိုထော်ရဲ့မနေ့ပြန်နေကြမှာကိုဆရာတော်ကအဆစိုးရိမ်နေတာဘာသဘောတော့ဗျဘာများကြောက်စရာရှိကြလို့တော့ကျုပ်ကမေးလိုက်တော့ကိုထော်ကဘေးဘီကိုအကဲခတ်တယ်လို့ကြည့်လိုက်ပြီးမှအတန်ခတ်အောင်နဲ့ကျုပ်ကိုပြောပြပါတယ်ကိုပန်းဦးခမားကတခြားကလာတဲ့ဧည့်သည်ဆိုတော့ဒီကိစ္စကိုဘယ်သိမှာတော့ဒီလိုဗျကျုပ်တို့စီမှာကနေကြတဲ့အချိန်ရောက်ရင်အင်မတန်မှကြောက်စရာကောင်းတဲ့အကောင်ကြီးတွေရောက်လာကြတယ်ဗျဗျာဘလို့ဗျကိုထော်ရဲ့အကောင်ကြီးတွေဟုတ်လားဘလူအကောင်ကြီးတွေတော့ကျုပ်ကလည်းအံ့ဩပြီးတော့အလောတကြီးမေးလိုက်မိပါတယ်အရွယ်အစားကထမ်းမင်လောက်ရဲ့ကြီးတွေနဲ့ကိုလုံးကတော့အိမ်တလုံးလောက်နေပါရှိတာဗျကြည့်လိုက်ရင်မဲမဲရဲ့ကြီးတွေလို့ထင်ရတယ်ဟာဟုတ်လားဗျဘယ်ကရောက်လာတဲ့အကောင်ကြီးတွေတော့ကိုထွက်ရဲ့အဲ့ဒါတော့ဘသူမှမသိကြဘူးဗျနေကြက်တာနဲ့အလိုလိုပေါ်လာတာပဲကိုပန်းဦးကြီးပြီးရင်ရွာထဲမှာတွေ့သည်မနွားတွေစိတ်တွေကိုစွဲပြီးစားတော့တာဗျအဲ့ဒီအချိန်မှာလူတွေ့ရင်လဲလူကိုစားသွားရောပြုဒီရွာမှာလဲလူလဲအစားခံရဘူးလေဗျနေကြက်မဲ့နေမှာလူတွေကအိမ်တကားတွေအလုံးပိတ်ပြီးတော့အတန်မထွက်အောင်နေကြရတာပြုနွားတွေစိတ်တွေကိုတော့ရွာထဲမှာဒီအတိုင်းလွတ်ပေးထားရတာ
ซาจินซาสูบิโรจุยทาเรตบอบอบยาบามามาซายาเยลูรีโกมาดุยดุยองชาบีอันนี้เยบีมาซูลูบยาฮ่าตอดอซูบาลานี่จะเดเฉิงจีกะขะมยารูตั่วตอจอกเสียจีเวบยาอะราจองจอกจาราบอโกบันอูเยพงนี้จองนี่กะตังกาลีกะรอจองตะกาลีเปบีชวาตูยวาตาลีอันนี้เยเกนโบยุพัดตะเรเซบิโรมิตรตาปูเนียราบอบยาดาใบแม้ทุซันนาตะคูกะเอรี่กองจีรีกะพงนี้จองวินนี่เรโกเบร้อมมามะวินมูบยา นั่นเอาดีกูพี่ไล่บีแพ้เนี่ยกันนี่จ้าวินเนี่ยกูนัวกะวินตัวเองเสร็จมาไล่ตัวไปเล่นเปลี่ยนตัวเลยเปล่าเขามีอาเปียวอะไรเนี่ยจงมาเจ้าลาบาบีกูทัวร์ยาน้าทุกคู่ชีดีเลยบิวอาเปียมาดีกองจีนเนี่ยเป็นดูมีเองตุลุยเนี่ยน้าโก้เพราะมันไม่จี้ยาบูเปล่าอากูงงบิโร่บ่ได้แต่แรงเกี่ยสามีแต่มันแต่แรงเกี่ยสามีตั้งงานแต่แรงเกี่ยสามีสูบิโร่แข่งยุ่นยากเลยฮ่าฮู้ลาเปล่าด่าส่วนยังบลูทูร์ลงกูทัวร์เย่ฮ่าไอ้
ดาสุยเนาะฮันจาราเวกูทอเย่มันนั่นเพียงยาวเองขมยาเบียวรากูยุบีจู่ยาเรกูทว่าไหมดีกว่านี้กูจู่มีนบุหวังจีเจเนียบ้ามาหูดากูเป็นอย่างดาเล่าอันนี้ยามเร่เฉยมาขมยาโมลูยาเรกูทว่าเฉยเนียบ้าจู่ก็ดีว่ากูยาวต้องยาวไข่มาคู่ลูทุสันเนี่ยพิบยาจีกูกูรันยินด้วยเฉยลูบ้าบ้าเอ็งขมยาเบียวราเล่หูดาเวลี ดาวิเม่ขมยาลีลามูกาอัตเนยยิมบีลีลายามานอกูบังอูเสียชาบ้าบ้าจู่มาขมยาเบียวทาร์เร่แต่ละนกงตงมาจุดเดนี่เลยยาทาวิเว่ฮะกูบังอูอะไรกันเลยภาษาเบียวกีสัตว์คู่เว่บ้าประตูมาสันตะฟูรามาฮูดาสุยเล่จู่สัญญามาบอกกูทอยาเก๋ๆประตูมาเบียวไม่ยาเล่มันนั่นเชียนทวบีรอลีลาบ้าดาวิเม่ตรีรอทาวิวชีนีมหันยิมปีดาบีกูบังอูเย่จ้าละ พอรีจ้างเวนเอโกยาวดับีจ้างเวนเอโกยาวดันเอตุลูกาสมัยลอยู่จู่บ่มาเสียงสีนั่นเองตรีบีบยอสุนีเร่กูทอกูจีนจู่ก็สีเทม่ามาก้องพี่อาวะเร่ดาวิเมเล่จู่ก็จู่เย่เอโง่เบียนบูดีขึ้นเยโก้ปลุมาเลลลุลุไม่ยาวเอาหนีเจ้าด่ากันไม่ได้ไปเมจามีเดดามุลูจู่มาปลุมาโก้หน้าหนีเจียนยาลุมาพี่เบาเอาเอาที่นี่นั่นมาโร่มันนักคนนายกเรก้าจู่ก็กูทอกูหน้าเสบีพงยี่จ้างงานนี่ทักเขียอาวะเร่ เสียรอริกาเจ้าหนี้กูจะหาเรื่องลงไปท้าจ้าวอีกูทว่าเลยเจ้ากูจะกลับไปบีบีรอเช็คเช็คไม่เปลี่ยนไปบ้าเลยเจ้าก็ย้อนเรื่องทว่าลาลาบูเสียรอริมาดีเลยจ้าวจู่ย้อนเรื่องยาวเด็กเข้ามาย้อนแล้วนี่บ่มาโรลูดี้ยังไม่ใช่เว้นเนี่ยน้าริสิดีก้าย้อนแล้วบ่มาเช่าตัวนี่จ้าวดูย้าวเลยน้าริสิดีก้าเมียเรนจู่จีขันได้ยาเรตัวอะไรพี่รออะคู่ลูจู่เพียวบีลูกไปท้าเรียกเข้ามาลุงกูจีนนี่บีรอพี่ชวนนี่บ่มาบ้าเลย แต่ย้อนลงอันนั้นชาวตัวนี้จ้าร์นี่อันนั้นพี่นี่ร่าจ้าวจู่มามันเองก็ช่างชาบีรอชาวเขยาบาร์เลยชัวร์เอ๋ก็เองนั่นอารมณ์อะไรแต่ก็หายลงชงไปท้าบีรอลู่เย่ลู่ยองสู้ลู่แต่ย้อนเดลีมาเราไม่ดุยาบ่าวอันนั้นเลยลงว่ามาจ้าจ้าร์ดีว่าจีดีว่าลู่ลู่เดียวมันไม่ใช่รอเบ้แต่ชาเย่ดีด่ากูชัวร์ลงจู่เบียงชุยด่าดูที่ยาบาร์เลยจู่เลยจู่สาบีรอยาวสีเกเรยาวเมนินนับเบงูไล่บีรอชาพีร่า ยังสิเรนี่ล่ะจ้าตัวโดนเลี้ยงชาลัยยาวไปเลยชัวร์จีดีว่าลงมาหน้าริสิดีเนี่ยรู้สู้ดูจู่ดีเอาไปชีบาร์เลยจู่ก็เลยยังไม่ยืดยาวมาทันยิ่งกางเงงูมันจะมอจิมีบาร์เลยนี่ก็สาบีรอเจนี่บาร์เลยนี่ลงยี่ดองลีดคู่ก็สาบีรอไม่กวนลีบอลาบีแต่พี่พี่เนี่ยไม่ยิ่งก็จีลาบาร์เลยอะไรเช่นมาทุดูซันซันออดันยี่ดีกูจ้าลัยยาวไปเลยฮะบาดันยี่ดีบาร์เลย จู่ก็ตะกูลงจะได้มุ่ยนี่ท่าตัวบาร์เลยจู่จ้าเย่เดินยี่ดีก็ชัวร์บอกว่านี่จะวิโรทว่าลาเร่เดินยี่ดีพี่บาร์เลยก็บีอาโกทอบิโอเร่ยิ่งลุ่มไม่แม่กางยี่ดีบอลาวิลุ่มจู่ตีลายยาบาร์เลยชัวร์เร่ก็หน้าออดันใส่ออดันเนี่ยแล้วเดี๋ยวจะยงกันทว่าบีเร่เดินยี่กูจู่ก็จ้าเนี่ยรอจะได้มุ่ยนี่มันกาเว่สมัยนี้ว่าทางกูมีลุ่มจู่ก็เทมีบาร์เลยจู่ก็กางเงินกูจะเช่นมอจีไล่ดอนี่ลงยี่ก็มองตัวพูนี่บาร์เล
ညာ니 जा 비 လို့쪽က တွေး လိုက် ပါ တယ် 쪽 တွေး 니 တော့ မှာ ပဲ 쪽 ရဲ့ ရှိ မှာ ရှိ တဲ့ ရွာ ရဲ့ အစွန် စုံ လမ်း ပေါ် မှာ နှစ်သူး ကြီး တကောင် အသက် လူ ပြီး ပြေး လာ တာ ကို တွေး လိုက် ရ ပါ တယ် နှစ်ဖြူ ကြီး က အလွန် တန် မာ တဲ့ တတ္တဝါ ဖြစ် လို့ ဘူ ကြီး 니 တောင် နောက် ကို ကောက် ထွက် နေ ပါ တယ် အသက် လူ ပြေး ရင် ਨੇ ပါဇက် က 니 ကြောက် လန့် တကြား အော် ဟစ် နေ တာ တနာ ဖို့ အလွန် ကောင်း ပါ တယ် နွား ရဲ့ နောက် ကို ကြည့် လိုက် တော့ ထမ်းမင် အမြင် လောက် ရက် ကြီး ရှိ ပြီး ကို လုံး ကြီး က အင် တ လုံး ရွယ် လောက် ရှိ တဲ့ မဲမဲ ရေ ကြီး လို့ အကောင် ကြီး တကောင် ပြေး လိုက် လာ တာ ကို တွေး ရ ပါ တယ် ကပိယ ကို ထော် က အဲ့ ဒီ အကောင် ကြီး တွေ ကို တွေ့ ရင် မျက်နှာ ကို မကြည့် ရ ဘူး လို့ ဆိုပေမဲ့
娘们一个过瘾，就个几来米吧嘞。你龙姐这个，那文文老师比着，不是这个十八伢子文包的龙爷，我老师吧嘞。不是他妈，所以这里穿的啦，我不能看老师吧嘞。不是他妈，对龙家里的，像你这个嘞，等就别的吃偏差大的路，对龙姐家里了吧。就今年龙马呗，是里伢的来登记三川那边着，是个比你的暖票机构朋友来吧嘞。暖票机构，而且得着我姐来他妈一根一根的扒多吧嘞。三个盘米多的妹妹讲起个，阿爷王大的巧来比咯，暖票机构先来了介绍完了的。就个嘞，交流比独立人的实实懂你吧嘞。地罗马呗，骨头表嘞，当然那跟我岳父他李亚大比，什么比有米吧嘞。刚跟我毛起来着，你龙姐的骷髅阿毛碰你吧嘞。娘们那边阿哥来比起来着，慢家姐的车通他的路，连过姐的裤包你阿哥，就滴滴恰恰追来吧嘞。当然那跟我什么比有你硬啊嘞。阿里林国师傅要多比咯，把他妈七老的排骨烂完来吧嘞，比罗嘛，就业这股龙骨吐完来的。哈，一边要比苏比，就业不在干的，小米罗表来没吧嘞？就个莫问金木门也是嘛，罗一金罗比罗心里也大，西行比西里他嘞，看起来个变比罗要开吧嘞？就嘞脑骨来比罗，慢家几个进来边没，慢来嘛罗，爸妈们对呀罗吧哦，比罗嘛，就嘞在包包多吧嘞？哦，你个后妈接大呗，弟妈接大妈不好打，弟妈接嘛，慢点嘛，月子个宝妈不。就业谁在干的表演，慢点大爷的搞，看见面背来比咯，西行比西里差嘞，看见的干的，边我出来比，里家干的，奥特哥先拿给娃嘞。就先拿那个面来家家嘞，就业是你呢，孙苗里个，就个第一的是一只钢路苗，两只家呢，我还比着几年家娃嘞，这出家嘞，他比着我们老家娃嘞，这出家。就个人牛机臭逼咯，后妈路咋表难逼，母的路没的路偏多家吧嘞。这臭家伙一滴逼到过，姐姐有你吧嘞。嘿，把骗你家来咯。就个等妈妈呢，哦逼没来着嘛，阿龙人多家逼，就陪端你来龙路，还逼没家玩着嘞。就个莫问金梦姐的问多逼咯，没被幺幺嘛，你给的钱啊，都拿地别家为买。就个就那是你那孙苗里个表家来咯。就银行里表多啦，都那弟弟加多位一路表吧嘞，就嘞龙湖银行也吧嘞，就也莫问几毛，慢得大家讲嘞，就要开嘞没必要又讲过，不罗马表表路么撇嘞讲对面来讲，不都问妹妹，就个不看比罗年年也吧嘞，就也是你没来过了，就么撇开吧哦，不罗问妹妹，就个么撇嘞看嘛罗，都罗嘞这撇撇呢来少多家吧嘞，这撇撇呢就表送多个嘞讲过，妹妹都让妈妈洗了吧哦。就业的毛教你越要来咯，毛玩具路口嘞，每个里呢你也恰当背来吧嘞。就业吹嘛，毛玩具个没来嘞，阿毛阿布每个里里撇的，毛切一毛切推个里路口听教人嘞，就嘞表现装泥潭嘞洗吧嘞。就业买单嘛，好表他嘞，几百来个里包个，毛问节目我啥个，跑南街嘞都吸引咯。就路呗，没被压压过，来不多要奶妈嘞没？大妹妹，俺呢娘拉拉过咯，这里吃些嘛嘞？毛文杰猛半身，不搬屋，不搬屋一个人，可以端麦单机个，就个啥种拍比多比一边，不搬屋手嘞，露出露单机个，就多多个雷啥多啥表，就啥手嘞手啦，不搬屋啥手啦呢，先来人，第一拍比一边，就个过去一路人啊，慢得单机个，多多谁问啥多嘞，比如不搬屋也麦单那个，几不拉白话啥个嘞，多多个谁问啥多嘞边，啥个变烂逼，不拉白话啥的个，就切切麦变拍烂米嘞。大妹妹，爸妈给我拿么来五百，拿着靠他拍几的，爸妈对么拿不？靠帮不老拍没买过，就么低落吧五百，拍烟对烟的，靠你拿来拿呗，低落来表。大妹妹，大爹说的就个，大妹妹，白罗马小妹妹路么好五百，地火啥个么样样跑买路，就送下来的。地家人嘛，过去也是过来，就么家么家要的呀。不办物业，谁好比谁看几的过来，就个这个么事，那么事，稳稳背他的里边。把对物教你哟，一万几哟个，就过去推过下步，就咱你那个地了，就把外楼楼困住了一边，就个不办物业买单那个，不看估计就干个来打手那个嘞，对对个里对待几的，打个对么到到五边，打嘛跟你的文人啊，跨大笔天的表，马哈拉家爷接连买那个嘞，暖炉特别着待几的，么到到五边，不办我们四个那个文人跨大笔天嘛一边，就个说西行比西看几的文笔。色色素素的，共六几年阿爸，大妹妹，土生那罗，爸妈们对阿的话乌呀，
毛文金毛过来，就么家么家，得打碰碰机的。地铁股过去推文大的苏拉，就得要被地铁拉呀。啊，苦老苏人过去推个米皮鸭肉嘛，小皮肉来半的嘛包呀。毛文金毛也活啥个，都跑路亚大路呗，买那个文大拉呀。大苏人偏拉不尼过来，过去推个地老板的。就来你要伢要活啥跑拉白表，大妹妹不鲁马个跑么伢拉呀。这车队里呢，对面没输啥个嘞，不鲁马没骗人目标，对面没黏黏哒哒，不办物业没耽误着，这车队里要个别路没骗铺里边，不办物业的龙路我多来给啥个，就个跑路被骗马肉呀，第二嘞就得要车呗，这边着下牙肉啥包呀，就个我啥个跑你啦，超拉没搞肉呀，啊苦地个啥那肉没包的哟，过去推表多少嘞，超拉交一包呀，过去推的人我嘞，苦地啥那肉没压的呀。本位公大人家的身，过去推表多来的人物，他能够没让公提拔别人的表。加拉罗留了个过去推过，把苗部都过去推路上，那么被他家一边，都也不不办乌龙啊，都那表多来。去推个罗，本来那表没么地乌路，表来都个表加拉包呀。就都他能够大人嘞，留了数么人，第一招没表你家拉表。过去推表多了嘛，不办乌责任个嘞，这是看他拉罗拉包呀。阿拉卡外伊。不办乌鸡个，这些的鸡嘛，领导你话的家里流西马包多，那嘛没人跟那乖比着，偏拉拉西马吧。阿拉个都个苗里个碰皮皮，表你家人尼马吧。哎呀，包这个呗，偏生拉的噜噜，巴噜噜呢，有的没西家的，少表家了吧。噜里面第一单没表，你言谈言不办乌个，没压压你的着的表。第个啥的个，阿妈单第二个就被西家表。哎，就这条条嘛，好不包表，过去推了第二包。第六楼没必要有个要你的呗。哦，没好队伍呀，就也过去推也低的路，看下来低两百包呗。看下来不办也没耽误，怕被抓回来呗。就来第六里个偏门的白表也把么来呗，就表来人熊家嘛来么好处理。这个路这秋的里个有哪所人嘞？过去一路硬抓回来，莫问金毛个几百下子一路，不然你家肉嘛包呗。就个地基啥个不都慢慢表白没？没陪我过咯，我啥基啥没给不来呀？过度过快有个里个你的心就没啥里边，突突然然没表，看人所言就把妹妹表白的没陪我个，地基啥呢不得比咯？就个把东边木嘛没给不呀？都那龙王没得啥呢？基啥木路你妈不呀？就嘞就得要台北这边跑来哒，过去推表多比塞拉家的亲妈咯，我啥个就刚刚跑那段的表。就个火山谷基因呢，这皮皮都跑跑来了呀！火山嘛，当然是几位其他那个，但是他没多嘞。皮手路这龙妈妈把屋里边，阿然那位火山的哈里个皮里边手啦，就地多来呀！看下位身上几里，皮个东在东龙西边么啦？就白尼亚嘛，白皮个太阳马龙手啦，真是路没有皮多来哟！老多嘞，家境的老家不济咯，这尼亚嘛，皮东在东龙特别野蛮路对比，西罗来包呀！这个个蓝内起皮着，楼下了吧呀？过去推个着，不如楼皮跑多了，我们表着不呀？就个着，这多个下游个呀啦？闹松了，对着了吧呀？就个白肉嘛，最少的个么好处理。毛文金毛爷，我啥个第六呀？你这什么文来吧？土生的又要多嘛？你这什么变出吧？小点你呀，没他娃嘞？这苦着死了不哩？不办乌变拉罗，没必要要嘛？你这得钱嘛？没呀，变拉个拉个拍呀罗？你这单的对比，破开呀拉不呀？过啥比要点尼亚个，滴滴恰恰没差不留来呀？艾里尼亚个呢，变出呀嘛哩？起码你这得钱，买那个文呀嘛呀？后嘛你这得钱嘛罗？后边个呢，变出呀嘛不呀？就个没那把个，就比表差呀的呀呀？过去对个来考不？突然送在你来讲，苦罗突然呀拉一路表呀拉不呀？大妹妹，你个照顾表弟的一边。嘿，大弟爷，吃腿个，等那些老师比呗哈。弟娃个没变的路，你看来可比亚嘛啦。就个，没个把变表亚嘛，那我们弟罗娃乌呀。弟罗没呀，过去腿个变亚代的潘表差不亚嘞。就个，可得人送咱的呀。得人弟家亚人，就是亚姐的幺幺个，就将表弟罗多给亚嘛呀。哦，弟罗啦，没弟娃乌着。我个吃腿又阿没变的路，你阿来口也嘛拉路，听路吧。比如每个照顾十比如表弟的表，您来阿达里对路站哪达的，在里屋里阿来抄，送你各位的个，您我老老来路，耍个右边变拉也好没。谁吃饭没呀？
就嘛是亚基的西巴的就嘎是亚基的古古波浪派老婆来来多少吧呀就嘞对嘛上来亚不表我啥不多比那拉维家的你家的呀就都是嘛你家的嘎罗不都嘎谁问咱们容易啊格里里呗慢着格里里嘛没关门看比罗几家的哩就嘎你们家肯定嘛过去一股阿龙碰表表来的二零年你嘎搬回公屋多比罗过去一股他说把股扣给的呀他一到院内就嘎江总表表来的就表表的都也不不办无忌也没单将过家罗过去一个多多过安奥东路多少表大地呀我如一马嘎嘞萨里比里拍打速路切推的要被洗了阿瓜我古来我嘞把萨马拍打马后部二零三五比如过喷击亚曼奥我如一大里个地亚马后部瓜后地过一切也二大将过去一个没地呀我如一年嘛地老出生的必须得洗了过我哭马为地罗的大地呀但呢没不露露没谁顾他喽哈不露露亚马龙过一切呀过去推那股就来多比罗偏靠给亚马宝呀马后队伍打的呀不办乌龙啊嘞稳来稳的拖来拖的地刚切推个啊稳没得比偏拖没得路拉过地路肉后面没贴目呀后面你这前面要地路少你俩偏马宝就个表肉过去一个高年年呀大苏人切推那股没俺陪着来马路我那片雷鼓一切也我那片雷接雷没咦我那片后了后的呀过一切吧来开吧啦就个过去交点门的路他们杀来的呀啊没来包括没表人拿汤呀人的那个多多过叫你的大地呀一里没我们来铺表嘞没我也没搞么后铺数了我地吧嘞地老么出生的给啥的马肉没我十数斤的搞哩地老出生的给啥没有没我被冷了马肉大地呀后的过一切也就个地门那个啊库长问路呀人别比着问来钱的呀我有马的瓜我那片门多人后面门内切推东部我我也来背来没切推嘛我要把多也那么地无瓜哈爸妈爸呀都来不办物业买单我拍比嘛多大呗就多嘛吧大伯妹就地路路大的过切推地路路大的过不都我嘛表表路嘛撇铺呢地的人不好多人看面路应我路里翁拉家里没呀我地里大的谁吃谁吃我不都我嘛没表老你要到就个把那美国弄死比把围攻我拖拉给来呀就骂他的单过去一个圣诞少年就个雷的龙西北的就个因阿有来的为啥的中国雷太太来的过去一个就东部为啥古的太古比的呀就来有比的雷太古太来的哈你这你比黑拉家拉家慢家的有个黑转蓝宝个格里里奥家黑家的单古西方必须看那妖女的就有过去也有家家的一边转蓝宝嘛奥县里的本不公个格里里的单啊不比着名了比如哈你龙几个都问没多比格里里妖爷叔叔娃娃奥单出来了吗就个慢得大爷碰我随便有碰来的一边就有过去也有暗号多家的比如看人爸妈们名的慢一点嘛刷几滴有帮你的一边路里暖来里多家拉家呢阿龙来表你的不买吧就都记你了嘛家湾里的不会的白呢笑了的小家的要呢没妈的要顾对来家里吧哈吃推吃推阿拉吃推一挂过去一个表路就个烂的家鸡来着后得表过去推也别个没妈个嘞多多顾瞧啥吧那要的表路表路吧吧大地没顾及吃推的要着后妈一弄你把人家家里为了没地位我表的服务过一切也大伟妹我家老地保护家过去推表多大我口水人真的是为么啦大所言后妈都要的这哪位是地的呀咦后大伟地老内容我家老地保护的给过去地满的大哥这个龙啊比较没被捏呀对了我们也能碰他大妈呗就都个变出来路亚马呀咦后了谁家大的我们也碰他们比如第一看那个嘞不都嘛问你问他们是吧无瓜给大孙人就多比如就个雷个姑妈十六月单来比如莫问几梦也是个拉来的呀把他妈就起了这把个两问来的比如这个龙头问来的呀是嘛把大西妈妈是的路哈拉很灵机吧呀好小比如学生我就要来了呀就要的你呀个不帮我要的你呀被骗没有学业变成不能听的呀娘们你那边赶紧设定你呀哟你呀哥就个滴滴恰恰没他来的
比如嘛，没必要约的个，就个问来点呀。就哎妈个嘞个，谁顾比他吧？下午叫我没生比如，但少拉个来表。碰你叫那个问来的就个，如今的要个几年来呀？就个阿爸托拉表路，弄啥来着？七千没变多比高人表嘞。就个到年纪里也胡巴个约个拉个来吧，胡人要多个嘞，不办乌路约个吧？咦，办乌路约个好啦。爹妈嘞，哥帮我也迷住了，得要要你来过。哥吃腿木啦，巴头爷。咦，好的，忙吃腿的。啊，苦着，原来个都是弟弟要死嘛，多累的瓜。忙吃腿个，晓得得哪位兄弟妹妹，原来嘛，阿弟没水多多面的比瓜。但呢，忙人那么个不露口喽。就那么个大弟娃巴头。哦，咦咦，忙大弟的啦。但呢，哥帮我得要多收米数。好的巴托爷，不帮我送那家里呀。不如撇大龙瓜，都那就那对家罗，阿在都都为毛大的爷，就到嘛，阿库嘛，等阿在就为死的啦。古帮我个送那家里数罗，硬硬里那送那不？就来不如先别也蛮我们地罗吧乌边，不帮我送罗，阿在西西上叫你比边，都罗爷请呢，就罗爷请瓜拉古，就来先别罗吧乌边。好的巴托爷，硬硬里那为送多啦。就个来台北变表来的，比如都变那里个，你觉得你贵？么多话内陆大人家个，你那件内手臂一定穿多啦。就个古板屋变没有了咯，地多来听你啦。啊，古毛七腿有了嘛，都有个变有多蛮地下路玩大下的嘞。就个一些你呀阿龙老比比如，他们很你嘞，家家奶奶追来呀。看那你咯，就来古七腿古下部，下来古脱开的。虽然你那个要多，那便宜咱的算对来呀。不帮我要动啊！文笔到的了，配在没片马路对应，就个三年个文坛来的。三年嘛，六年欧数的都玩那都玩破皮了，谈你家来呀？六七万嘞，那玩都玩老对的。就嘞，看我六只龙嘛，文坛来的有。就谈那是为呢，免得钱财是为嘛，六东要谈你的。二里这个都要个，就个滴滴恰恰进你路，就嘞变起来的呀。哈，过去推。就个杨米罗两口来米了有。明啊，大弟啦！好的里边就大弟吧，他老公啊大弟吧呀。过去对个就谈那是外国，吃钱他那边着，就过等到我那几年来边。大弟，俺我来着过，明啊不露露比，你给我要来了喽。过一切对个可不来来来里边。咦，好啦，明不露露来了喽。哈，过一切对来的路呗，来了不边。大叔爷，明啊俺不也没耽误，拍下路不？好啦，大弟。就个过去推个都表多咯，撇的撇撇的，阿龙表表来这边。地罗马呗，过去推个阿龙拿来多比，就个没的。俺约个表多啦，真的当西比，好啦大弟。俺若地马要的，得拉呗西地的个。好的过去推呀，就都是呢地那个，前年嘛没丢啦。得把看你这多嘛大弟呀。哈，好啦，大叔爷，二里那个边家了不边？嗯，俺个阿拉个身上你拉挂，俺爹妈门个里的要呢，但有人死的路骗你来挂。哈，蛮好的，故意吃亏呀！看伢表多个嘞个，一万几嘛，伢一年伢快骗你啦，今年也提白表。咦，好啦，大弟呀，阿爸呢没个，你讲价也啦？讲喏，讲价吧嘞，大妹妹一个肉，看伢生呢，没价没价，你们讲骗的表。就个嘞，步步哒哒里咯，表伢啥不表？大妈嘞，故意吃亏个，骗来嘛哩？就是搞个家伙，过去推个安拉来边，看那对比身上比嘛，表来表，大叔爷嘞变价了不挂。老年人老家伙，都是嘛，你这来边，就个就叫你个隔壁阿姨乌托个就表他了，隔壁阿姨个就都不如要那家来说了个地多比，变不过他跑住多了不边。不办乌龙阿路喂，你们这看，就那过去推呢，耍来个你就脱个家来边，这一路哎你这个被他比着。路来的要嘛，别么出到五包呀？小兰宝马罗，哪里塞的多里呗？少端里来呀？就都恁要嘞，娘们人那边要个要着，你啥接比不？头阵的大妹，小兰马罗，等你数年你来包呀？哪里塞的？叫兰的家比的，等你个家里呀嘞？过去推要就要，么大妹呀呗呢？得了那个我，徒弟也没，弟弟也没看比着，小妹也打骗你呀不？看那你罗，看兰兰嘛，特别的哪的讲我来骗你嘞？他们老业绩呢，每每讲起的讲过，难免来压力一点。就多年了，多多的委婉的。
ดาบิเม่จ้าย่าเร่ตันจีดีจังจะตีนี่กูจะเพี้ยนเพี้ยนท่านี่มีแล้วอยู่กูเชื่อถือกูจีไรด้วยเนี่ยน่าลิงเงียบีตัวโตเจ้าหนีเร่บ่เมียบีกูเชื่อถือกูยืนยันเส้นพี่เร่ไม่งั้นลิงกูไม่ค่อยน่ายังเลยนี่จริงนี่ก็ลีบีเฮ้ยมันนี่ว่าอุดรดีอะงาดาจีดีกูเจ้าลุงลุงวะงาอูไม่ท้าแกแน่นอนเจ้าก็จะเป็นสาระบ้าบีกางเงินกูไม่จีด้วยนี่จะลุงลุงเจ้าหนีบีบีอะยามมันจีนั่นเป็นอากูเล่จีไรด้วย แม่จะจีทองดาดลูเลี้ยงกว่าจีดกว่าป้อนนี่บิบูแกลากูยิ่งช่วยยี่เปียนช้าสูบยาเจ้าก็เปียวเปียวสูสูเน่เลี้ยงกว่าเทกูกูช่วยกูยิ่งเว้นขันเลยเดปีรอมาเจ้าก็เว้นเอียบยาเจ้าดูเนี่ยเอาสโลบังบุยกงอ่ะผู้บังเอี่ยชี้ห้องเบียสีทาร์เอ็คันจีเรกูเปียนยาวลาจาร์เอเจ้าก็มันติดได้ยังไงกูเช็คเช็คไปบีไลเดียบยาเจ้าเนี่ยกูช่วยเน่เอ็งบอกเด็กกันนี่เส้นละรอปัตมาซงท้าอ่ะกูช่วยเอียบยาฮะตัดที่เนี่ยช่วยเปียนลาบี เฮ้ยชิดทุยก็เป็นมาโร่แต่เองลงกูจู่ๆเนี่ยนวดเราเปล่าไอ้ยี่วันจีก้าตู้ตาโกชิดทุยกูพับบีงูเลยเปล่ากูชิดอีกาโร่ตู้รีดันนี่ยูบีเอ็งบอกได้กูพี่เด็ดตัวเลยจู่ๆเราเปล่ามองเห็นจีมงกูแต่เนี่ยยายบีโร่ตีเบ็ดเบ็ดออกมาสุราเลยปารีเจ้าหนี้ก้าจู่ๆจีจู่ๆเดียวจังไอ้เจ้าเองข้าก้าเปล่าเลยเปล่าท่านบีโร่ขนาดเราสก้าสมีเปล่าบีโร่จู่ๆเลยจวบยังไงเลยเอ็งเอาดอกมีก้าจู่ๆซีบีเปล่าเลยเปล่าเฮ้ยต
便要被我妈被勾搭的伊，现在啦，这男的超越西皮多。阿妹个，就顾家里一点多别了表。这个咯，买那个米皮阿月子的嘛，就个东西被嫁给他爸爸。啥意思啊，大弟爷？谁问啥问呀？不然老哥是哪里个熟悉他的？大弟王就把你当成那个咯，起码里面比送多吧，行不行？哪让都没说明啊，龙哥是你骗，怎么抢他家娃子行不行？这在哪里个家的？所以阿妈来路比我当熟些嘛的。阿龙妹，你们来了没家娃子行不行？